ဟုတ်လေစင်ညာအားလုံးပဲအဲ့ဒါဆိုရင်တနင်္လာစတင်ပုံရံအတွက်ဖျားရှိခိုးကြပါစို့လို့ရှင်နမောတတ္တဗတ္တဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗတ္တဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗတ္တဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓမာတုလံသာသဓမ္မကနုဓမ္မအဘိဝါဒိယပါတိသေတံဝိညာတသမဟံနမောဗုဒ္ဓါယသေတံနမောဗုဒ္ဓါယသေတံနမောဗုဒ္ဓါယသေတံအရရှင်မြတ်သာသနာရှိကြကုန်သောနန္ဒစကြဝဠာအနန္တတတဝါတို့ဘေးရန်ခတ်သိမ်းကြပါစေဒေါသခတ်သိမ်းကြပါစေစိညာခတ်သိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအောင်ရန်သာရှိကြကုန်သောဘေဝတိနန္ဒစကြဝဠာဘေဘုံသာအနန္တတတဝါတို့ဘေးရန်ခတ်သိမ်းကြပါစေဒေါသခတ်သိမ်းကြပါစေစင်ရဲ့ခတဲ့နေကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေခဲရနာရှိကြကုန်သောသဝုန်ချေနန္ဒစကြဝဠာနန္ဒနဗ္ဗမတုဘေးရန်ခတဲ့နေကြပါစေဒေါသခတဲ့နေကြပါစေစင်ရဲ့ခတဲ့နေကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေယနေ့ကြောင့်သာသာကုန်သောဓမ္မိတ်ဆွေပါတို့သည်ဒီနေ့ဒီကာလရှိကြကုန်သောဉာဏ်အမြင့်အပုဂ္ဂိုလ်ပေါင်းတို့သည်လည်းဘေးရန်ခတ်သိမ်းကြပါစေဒေါသခတ်သိမ်းကြပါစေစိညာခတ်သိမ်းကြပါစေနှလုံးစိတ်ဝမ်းချမ်းသာကြပါစေDadu, dadu, dadu.ဗမေရှင်များအားလုံးပဲမင်္ဂလာပေါင်းစုပြည့်စုံကြပါစေရှင်။စိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းတို့နဲ့ပြည့်စုံကြပါစေရှင်။ဟုတ်တယ်။ဗမေရှင်တဏနာတဏနာများပိတ်တော်ဆုံးနဲ့ပြည့်စုံပါစေရှင်။နည်းရောင်ကဝိပါကနိယမတိပြီးသွားပြီးတော့ဒီနေ့ပါပါမှာတော့ဆိုရင်အကံတုကဘုံသာမယ်လို့ပြောခဲ့တယ်နော်။စာမျက်နှာ28ဟုတ်ပါလားရှင်။ဟုတ်ပါတယ်ဒီချက်ဟုတ်ပါတယ်ဒီချက်အာကံတုကဘဝင်နော်အကံတုကဘဝင်ကတော့မခတ်ပါဘူးနော်ဆိုတော့ဆင်းနော်
ချစ်အတန်ပြောက်နေလားဟုတ်ပါတယ် sorry အတန်ကြီးပြိပြီးပြောနေတာအဲ့ဒီလိုပါဆိုနော်တမနတာဖြင့်ပဋိသင်နေနေခဲ့တော့ပုဂ္ဂိုလ်ဤဒေါသသောအစုံနှာနော်အစုံတစ်ခုသောအကြောင်းချုပ်တဲ့မှုကြောင့်တရားရောဖြစ်ခွင့်မရလှရင်ဗာချရမယ်တဲ့တော့ဘဝင်ချရနိုင်မယ်တဲ့အဲ့တော့အဲ့ဒီဘဝင်ဆိုင်ဟာလေတဲ့ပဋိသင်နေနေလျော်တဲ့သောမနတဘဝင်ဖြစ်တယ်ဆိုရင်ရှေ့ဒေါသသောနဲ့ဆန့်ကျင်နေဒေါသသောနဲ့လော်တဲ့ဥပိ္ပခဘဝင်ဖြစ်တယ်ဆိုရင်မူလပဋိသင်နေနဲ့ဆန့်ကျင်နေတဲ့အဲ့ဒါလေးကိုအရင်ရှင်းပြမယ်ပေါ့နော်အဲ့လေးအရင်ရှင်းပြမယ်ဆိုတော့အခုဘာလို့ယူဆထားရမှာတော့ဆိုတဲ့အခါကျရင်ပဋိသင်တရားသောမနတပဋိသင်တိပေါ့နော်သောမနတပဋိသင်တိအဲ့တော့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်တရားရှိမယ်ပေါ့နော်အဲ့တော့ဥပမာဆိုကြပါစို့ရာမိတ်ဆွေများရဲ့အဲဒိဋ္ဌိဆရာကြီးတဦးပေါ့နော်ဒိဋ္ဌိဆရာကြီးတဦးပေါ့အဲ့ဒီဒိဋ္ဌိဆရာကြီးတဦးရဲ့မူလပဋိသင်တိစိတ်တိမူလပဋိသင်တိစိတ်တိသောမနတလို့ယူဆထားမယ်နော်အခုမူလဗာစိတ်တော့ပဋိသင်နေစိတ်ပေါ့နော်မူလပဋိသင်နေစိတ်ကိုမူလပဋိသင်နေစိတ်ကဗာစိတ်နဲ့ပဋိသင်နေနေတယ်လို့ယူဆထားမှာတော့သောမနတနဲ့ပဋိသင်နေနေတယ်ပေါ့နော်အဲ့ဒီသောမနတနဲ့ပဋိသင်နေနေတဲ့ပုဂ္ဂိုလ်ရဲ့ဒေါသသောအစုံ၌ပေါ့နော်ဒေါသသောအစုံ၌ဆိုအဲ့တော့မူလပဋိသင်နေစိတ်ဟာသောမနတဥပမာဆိုကြပါစို့ဒီမှာမိတ်ဆွေများဒိဋ္ဌိဆရာကြီးပေါ့နော်ဒိဋ္ဌိဆရာကြီးတဦးနော်ဒိဋ္ဌိဆရာကြီးတဦးဒီဘုရားရှင်နဲ့လမ်းမှာဆုံးတွေ့တယ်ဆိုတော့ဘုရားရှင်ကိုကြုံဆုံတယ်ပေါ့နော်ဘုရားရှင်နဲ့ဘာဖြစ်ပြီးတော့ဆိုရင်ကြုံတွေ့တယ်ပေါ့နော်ကြုံတွေ့တယ်အဲ့တော့ဘုရားရှင်ကိုကြုံတွေ့တယ်ဆိုတဲ့အခါကျတော့ဘုရားရှင်နဲ့လမ်းမှာဆုံးတွေ့တယ်ဆိုတော့မြတ်စွာဘုရားရှင်ဆိုတာဒီအာယုံကိုကြည့်လိုက်တဲ့အခါမှာဘုရားရှင်ဆိုတာဟာကောင်းတဲ့အာယုံလားမကောင်းတဲ့အာယုံလားဆိုတော့ကောင်းတော့အာယုံဖြစ်မှာတော့အတီအိတ်ထာယောဟုတ်တယ်ဟုတ်မြတ်စွာဘုရားရှင်နဲ့ကြုံတွေ့ရတယ်ဆိုတော့မြတ်စွာဘုရားရှင်ဒီအာယုံဟာဘာအာယုံဖြစ်ပါသလဲရှင်ငါမိတ်ဆွေများအတီအိတ်ထာယောဟုတ်တယ်နော်အာယုံကအတီအိတ်ထာကဲဒါဆိုရင်အဲ့ဒီဒိဋ္ဌိဆရာကြီးဒီအခုဘုရားရှင်နဲ့လမ်းမှာဆုံတယ်ဆိုတော့ကြုံတွေ့ရတယ်ဘုရားရှင်နဲ့လမ်းမှာဆုံတယ်ဆိုတော့သူ့မှာဖြစ်သွားတဲ့ဝီထိကဒါသက္ကုဝိညာဉ်ပေါ့သက္ကုဒွါရဝီထိဖြစ်တယ်ပေါ့နော်ဘုရားရှင်နဲ့ဆုံတယ်ဆိုတဲ့အခါကျဘယ်လိုဖြစ်မတော့တိဒဘဝင်ဝင်ကားဆလနာနော်ဘဝင်ကုပစ္စေတာဟုတ်တယ်နော်ဒါကတော့ရှေ့ဘဝင်သုံးချက်လာပြီပြီးရင်ပင်စရွာရာဝဇံဇကုဝိညာဉ်တံပတိဆိုင်တံတီရဏဝုထောနော်ဝုထောဒီအောက်ကလေးမှာရေးလိုက်မယ်နော်ရမိတ်ဆွေများဇောပေါ့နော်ဝုထောဇောဘယ်နဲ့ချိန်ဖြစ်မလို့ခဏချိန်ခဏချိန်ပြီးသွားရင်ပုံမှန်ဝီတိအတိုင်းဆိုရင်ဒီများတရားရုံနှစ်ချိန်ဖြစ်ရမှာမဟုတ်ဘူးလားအဲ့ဒီနေရာမှာဆိုကြပါစို့ဒီနေရာမှာဇောဇောတဲ့နေရာမှာပေါ့နော်ဒိဋ္ဌိဆရာကြီးဒီမြတ်စွာဘုရားရှင်ကိုလမ်းမှာတွေ့တယ်ဆိုတော့ဒိဋ္ဌိဆရာကြီးနဲ့ဘုရားရှင်နဲ့ကြုံတွေ့လိုက်တဲ့အခါမှာဘုရားရှင်ဒီဒိဋ္ဌိဆရာကြီးဒီ address ဆိုလို့ရှိရင်ရန်သူပဲသူတို့မကြိုက်တဲ့သူသူတို့မနှက်တတ်တူမော်လာရင်သူတို့အတွက်အနှောက်အယှက်ပေးတဲ့သူလို့ယူဆထားတာဆိုတော့အဲ့ဒီဒိဋ္ဌိဆရာကြီးရဲ့တန်တန်မှာဟောဒီဇောနေရာမှာဘာဇောဇောပြီးတော့ငါမိတ်ဆွေများဒေါသဇောဇောဟုတ်ပြီနော်ဒေါသဇောဇောပြီဒေါသဇောဇောပြီလဲနောက်ကြာလဲကြာတော့ဒေါသဇောရဲ့နောက်မှာတရားယုံဆိုလို့ရှိရင်ဓမ္မိတ်ဆွေများမင်းရတော့ငါပြောခဲ့တယ်နော်ကာမဇောနောက်တရားယုံဖြစ်ပုံဆိုတဲ့ကောင်းစဉ်အောက်မှာဟုတ်ပြီနော်ကာမဇောနောက်တရားယုံဖြစ်ပုံကောင်းစဉ်နောက်မှာပထမဦးဆုံးလုံးမာရင်ရှိတယ်ဒေါသဇောရဲ့နောက်မှာတရားယုံဖြင့်ဘာတရားယုံမဲ့လာရမှာလဲရှင်မမိတ်ဆွေများဥပိ္ပခာတရားယုံမဲ့လာရမယ်လို့ပြောထားတယ်မဟုတ်လားရှင်နိဟုတ်ပါသလားဥပိ္ပခာတရားယုံမဲ့လာကဲဒါဆိုရင်အခုဟောဒီမှာအာယုံကဘာဖြစ်နေတော့ဆိုရင် sorry ဇောကဘာဇောဇောနေပြီတော့ဇောကဇောရဲ့နောက်မှာတရားယုံလာရင်ဘာတရားယုံလိုက်တော့မှာတော့ဆိုရင်ဥပိ္ပခာတရားယုံလာရဟုတ်တယ်ဟုတ်ဥပိ္ပခာတရားယုံချရတယ်ဆိုပါတော့ဥပိ္ပခာတရားယုံချခွင့်ရှိသလားလို့မေးလိုက်တဲ့အခါကျတော့တရားယုံဟာဥပိ္ပခာချခွင့်မရှိဘူးအာယုံဟာဘာဖြစ်နေတယ်လဲရောမင်းဆွေများအတ္တိအဋ္ဌာယုံဖြစ်နေတယ်ဟုတ်တလားအာယုံဟာအတ္တိအဋ္ဌာယုံဆိုလို့ရှိလို့ရှိရင်အာယုံကအတ္တိအဋ္ဌာယုံဖြစ်ရင်ဘာတရားယုံမဲ့ချရမယ်လို့ပြောထားတော့ဝိပါကနိယမမှာအတ္တိအဋ္ဌာယုံဆိုရင်တရားယုံရင်ဆိုရင်ဘာတရားယုံနေပဲချမှာတော့ရောမင်းဆွေများသောမနတ္တလည်းတရားယုံ
တာမဟုတ်ဘူးလားရှင်ဟုတ်ပါလားဟုတ်ပါဟုတ်လားဟုတ်ပါအတ္တိအဋ္ဌာယုံဆိုလို့ရှိလို့ရှိရင်တရားယုံချတဲ့အခါမှာဘာတရားယုံမဲ့ချရမှာလဲသောမနတတရားယုံဘာမှဘာပါမလားရှင်ဟုတ်တယ်နော်ရာမိတ်ဆွေကဲဒါဆိုရင်အခုဒီမှာကြည့်ရအောင်ဘောဒဇောဆောနေတယ်တရားယုံချရင်ဇောအတက်ဇောအတိုင်းသာရည်တွက်မယ်ဇောအတိုင်းသာတရားယုံကိုလျှော်အောင်ချရမယ်ဆိုရင်ဘာတရားယုံမဲ့ချရမှာတော့ဥပိ္ခာတရားယုံမဲ့ချအဲ့ဒီလိုဥပ္ပခာတရားယုံချလိုက်လို့ရှင်ဘာနဲ့ဆန့်ကျင်သွားမလဲတော့မိတ်ဆွေများအာယုံနဲ့ဆန့်ကျင်တယ်မဟုတ်ဘူးလေဟုတ်ပါလားတော့မိတ်ဆွေများဘာနဲ့ဆန့်ကျင်သွားပါလဲအာယုံနဲ့ဆန့်ကျင်သွားတယ်နော်အဲ့တော့ဒေါသဇောနဲ့လျော်တဲ့ဥပ္ပခာတရားယုံချမယ်ဆိုရင်ဘာနဲ့ဆန့်ကျင်နေပါလဲတော့မိတ်ဆွေများဟောဒီအာယုံနဲ့ဆန့်ကျင်နေပါတယ်အာယုံကအဋ္ဌိအဋ္ဌာယုံဆိုရင်ဒီနေရာမှာဘာပဲချရမှာတဲ့တော့တရားယုံချတယ်သောမနတပဲချရမှာဆိုတော့ဟုတ်တယ်လို့အဲ့တော့ဒေါသဇောကြဆောလို့ချပြန်တော့ရင်လည်းဘာတရားယုံပဲချရမှာတော့အနောက်မှာဥပိ္ပခာတရားယုံပဲချရမှာအကယ်၍ဒေါသဇောနဲ့လျော်တော့ဥပိ္ပခာတရားယုံချရင်ဘာနဲ့ဆန့်ကျင်မှာတလဲအာယုံနဲ့ဆန့်ကျင်တာဖြစ်တဲ့အတွက်ကြောင့်မို့တရားယုံချခွင့်ရှိသလားဆိုရင်တရားယုံချလို့မရတော့ဟုတ်ပြီနော်တရားယုံချလို့ရသလားရာမိတ်ဆွေများတရားယုံချလို့မရတော့ကဲတရားယုံမချဘူးချလို့မရဘူးဆိုရင်ဘာချရတော့မလဲရာမိတ်ဆွေများဘဝင်ချရတော့မှာပေါ့ဟုတ်ပြီနော်တရားယုံချခွင့်မရှိဘူးဆိုတော့တရားယုံချလို့မရဘူးဆိုတော့ဘာချရပါတော့မလဲရာမိတ်ဆွေများဘဝင်ချရတော့ချရတော့ဘဝင်ချမယ်ဆိုတော့ဒေါသဇောဆိုလို့ရှိလို့ရှိဘဝင်ချရင်ဘာဘဝင်မဲ့ချရမယ်လို့ပြောထားခဲ့လေဥပိ္ခာဘဝင်မဲ့ချရမှာဥပ္ပခဘဝင်မဲ့ချရဟုတ်လားဒေါသဇောရဲ့နာမှာဘဝင်ချမယ်ဆိုရင်ဘာဘဝင်မဲ့ချရပါမလဲရှင်မမိတ်ဆွေများဥပ္ပခဘဝင်မဲ့ချရပါမယ်အဲ့တော့ဥပ္ပခဘဝင်ချမယ်ဆိုရင်ဘာနဲ့ဆန့်ကျင်တော့မလို့မူလပဋိတန်နေနဲ့ဆန့်ကျင်မယ်မူလပဋိတန်နေကဘာဖြစ်နေရတော့မမိတ်ဆွေများသောမနတဖြစ်နေတာမဟုတ်ဘူးလားဆိုဟုတ်တယ်နော်မမိတ်ဆွေများဒါဆိုရင်တရားယုံချလို့မရလို့ဘဝင်ချမယ်ဆိုရင်တော်သဇောရဲ့နောက်မှာဘာဘဝင်မဲ့ချရမယ်လို့သိထားခဲ့တော့ဥပိ္ခာဘဝင်မဲ့ချရမယ်သိထားတဲ့ဒါဆိုရင်အဲ့ဒီဥပိ္ခာဘဝင်ချမယ်လဲဆိုလဲဆိုတော့ပဋိတန်တွေကဘာဖြစ်နေတော့နွားမိတ်ဆွေများသောမနတပဋိတန်တွေဟာသောမနတဆိုတဲ့ဘဝမှာတူမြဲတရားသုံးပါးသည်ပဋိတန်တွေနဲ့ဘဝင်နဲ့အတူတူပဲမဟုတ်လားရှင်ဟုတ်တယ်နော်ဒါပေမဲ့တန်လျာသောမနတဖြစ်ရင်ဘဝင်ကလည်းဘာပဲဖြစ်ရမှာလဲသောမနတမနတပဲကိုဖြစ်ရတာဒါဆိုရင်အခုဒေါသဇောရဲ့နောက်မှာဘဝင်ချတော့ဥပိ္ပခာချလိုက်ရောဒေါသဇောနဲ့လျော်တဲ့ဥပိ္ပခာဘဝင်ချမယ်ဆိုရင်မူလဘာနဲ့ဆန့်ကျင်ပါသလဲမူလပဋိပဒေနဲ့ဆန့်ကျင်တယ်ဆိုတော့ဘဝင်ရောချလို့ရပါသလားဆိုတော့ဘဝင်လည်းချလို့ရပါဘူးဟုတ်ပြီနော်ဒါဆိုရင်အဲ့တော့ပြဿနာကဘလို့ဖြစ်နေတော့သောမနတနဲ့ပဋိတန်တွေနေတဲ့ပုံကိုတရဘာဇောရဲ့အဆုံးမှာလဲရှင်ဘာမိတ်ဆွေများဒေါသဇောရဲ့အဆုံးမှာဒေါသဇောရဲ့အဆုံးမှာဟုတ်ပြီနော်ဒေါသဇောရဲ့အဆုံးမှာဒဒါယုံလဲချလို့မရဘဝင်လဲချလို့မရရဲ့လေဘာဖြစ်နေပြီတော့ဆိုရင်အခက်ကြုံနေပြီအဲ့တော့သူ့ရဲ့ဝီထီကဘလို့ဖြစ်နေတော့ဆိုရင်တန်လန်းဖြစ်နေတာတိဒဘဝင်ဘဝင်ကဆလနာပြင်ပြင်းစားထွားတာဝိဇ္ဇံဇကုဝေငင်ဘလာဘလာဘလာဒီနေရာမှာဘာဖြစ်နေပြီတော့ဒေါသဇောအဆုံးပြီတော့ဒီနေရာမှာဘဝင်လဲချလို့မရဟုတ်တလားဓမ္မိတ်ဆွေများဘဝင်လဲချလို့မရဒဒါယုံလဲချလို့မရအမှန်တကယ်ဒဒါယုံချလို့မရရင်ဘာချကိုချရမှာတော့ဓမ္မိတ်ဆွေများဘဝင်ချဝင်ချတယ်ဘဝင်ချမှာအဲ့ဒီတဝီထီကဘာဖြစ်မှာတော့ဓမ္မိတ်ဆွေများပြီးမှာပြီးမှာပြီးမှာဟုတ်တယ်နော်ဘဝင်မကြမချင်းအဲ့ဝီထီကမပြီးဘူးတော့မိတ်ဆွေများဟုတ်ပြီနော်အဲ့လိုဆိုတဲ့အခါကျတော့အခုဒီမှာဇောမာနေမယ်တန်လန်းဖြစ်နေတယ်ဘဝင်ချလို့ရသလားဆိုတော့ဘဝင်လည်းချလို့မရဒဒါယုံကလည်းကြလို့မရဒါသူကငကူမူလတွေကဒဒါယုံမကြနိုင်လို့ဘာချရမှာတော့ဘဝင်ချရမှာအဲ့မဲ့ဘဝင်ကလည်းဘာမဖြစ်နိုင်တာတော့မချနိုင်ချလို့မရအဲ့တော့ဒဒါယုံလည်းချခွင့်မရဘဝင်လည်းမကြတာပဲဘာဖြစ်နေပြီတော့ဆိုတော့ဒုက္ခရနေပြီပေါ့နော်အခက်အခဲကြုံနေတယ်တဲ့အဲ့ဒီလိုအခက်အခဲကြုံနေတဲ့အခါမှာဟုတ်ပြီနော်အခုဒီပုဂ္ဂိုလ်တရားဟုတ်ပြီနော်ဒေါသဇောနော်ဒီဒေါသဇောရဲ့ဒေါသဇောရဲ့အဆုံးမှာဒဒါယုံလည်းဖြစ်ခွင့်မရဘူးဘ
မဝင်လဲချလို့မရပဲနဲ့အခက်ခဲကြုံရာခါနိုင်တဲ့เนาะအခက်ခဲကြုံတွေ့နေတဲ့အချိန်မှာဥပိ္ပခာတန်တီရဏစိတ်နှစ်ပါးရှိတယ်မို့လားရာမိတ်ဆွေများပြပါတယ်နော်ဥပိ္ပခာတန်တီရဏစိတ်အဲ့ဒီနှစ်ပါးထဲကတပါးပါးသည်ဟုတ်ပြီနော်အဲ့ဒီနှစ်ပါးထဲကတပါးပါးသည်တဲ့ဘာကိစ္စကိုလောက်တာတော့ဆိုတဲ့ခါကျရင်အာဂန်တုကဘဝင်ကိစ္စကိုလောက်တယ်အာဂန်တုကဘဝင်ကိစ္စကိုဆောင်ရွက်လျက်နော်ကိစ္စဘဝင်ကိစ္စကိုဆောင်ရွက်လျက်ဘယ်နှချက်ဖြစ်ပြရတော့ဆိုရင်တစ်ချက်ဖြစ်ပြရတယ်အာဂန်တုကဘဝင်လေးတစ်ချက်ကြသွားတာဖြစ်ပါတယ်အဲ့တော့သူရဲ့ဝီထိအစဉ်ကိုဆွဲကြည့်လိုက်ဘယ်လိုဖြစ်သွားမလို့ဆိုရင်အတ္တိတဘဝင်ဘဝင်ကဆလန္နာဘဝင်ကုပစ္စေတာသစ္စာဓာတာဝေဇံဘူးဝင်ပြီးတော့ဒီမှာကာမဇောခဏချိန်ပေါ့နော်ခဏချိန်အဲ့ဒီကာမဇောရဲ့အနောက်မှာဒီကာမဇောလေးရဲ့အနောက်မှာဘာလေးကြသွားတော့ဆိုတဲ့ခါကျရင်အာဂန်တုကလူကံဆိုရင်အလက်ချက်ဖြစ်ပါတလေတစ်ချက်ဖြစ်သွားတယ်နော်အာဂန်တုကဘဝင်စိတ်ကလေးတစ်ချက်ဖြစ်ပြီးသွားတော့မှအဲ့ဒီရဲ့အနောက်ကနေဘာဆက်လိုက်တော့ဆိုရင်မူလဘဝင်ကဆက်ပြီးတော့လိုက်သွားပါတယ်မူလဒီနေရာမှာသောမနတဘဝင်ဆိုရင်သောမနတဘဝင်ကြာသွားတယ်အဲ့ဒါဆိုရင်ဟောဒီမှာအာဂန်တုကဘဝင်စိတ်ကလေးတစ်ချက်ဖြစ်သွားတယ်ဆိုရင်ဒီအာဂန်တုကဘဝင်ကိစ္စကိုဆောင်ရွက်တဲ့စိတ်ဒီပဲစိတ်တော့ဆိုရင်ဥပိ္ပခာတန်တီရဏစိတ်နှစ်ပါးမှတပါးပါဟုတ်ပြီเนาะအဲ့တော့တပါးပါသည်ဘာကိစ္စကိုလောက်ပါတလဲအာဂန်တုကဘဝင်ကိစ္စတက်လက်ရဲ့ဘယ်နှချက်ဖြစ်တော့တစ်ချက်ဖြစ်တယ်အာဂန်တုကဘဝင်စိတ်ကလေးတစ်ချက်ချပေးပြီးသွားတော့မှအဲ့ဒီအာဂန်တုကဘဝင်စိတ်ရဲ့အနောက်မှာတော့ဘာဘဝင်စိတ်ပဲဆက်လိုက်သွားတော့ဆိုရင်မူလဘဝင်စိတ်ပဲဆက်လိုက်သွားတာဖြစ်ပါတယ်ဟုတ်ပြီเนาะဒါဆိုရင်ဟောဒီအာဂန်တုကဘုံရဥပိ္ပခတတိရဏစိတ်နှစ်ပါးတည်းကတပါးပါအာဂန်တုကဘုံရစိတ်ကလေးကတစ်ချက်ဖြစ်တယ်ဆိုတော့အဲ့ဒီစိတ်ကလေးဟာဘာကိုအာယုံပြုတယ်လဲဆိုတဲ့အခါကျရင်ဘာကိုအာယုံပြုတယ်လဲဆိုတဲ့အခါကျတော့ရှေးကเนาะရှေးကအလေးအကျက်များခဲ့တော့အလေးအကျက်များခဲ့တော့လို့ပြောမှာပေါ့เนาะအလေးအကျက်လို့ဒီမှာတော့အလေးအကျက်များခဲ့တော့ဘာကိုပဲအာယုံပြုပါတော့ဆိုရင်ကာမအာယုံကိုအာယုံပြု၍ဟုတ်ပြီเนาะကာမအာယုံကိုအာယုံပြု၍เนาะအာယုံပြု၍ဥပိ္ပခာတန်နိရဏစိတ်မှတပါးပါနှစ်ပါးမှတပါးပါသည်ဘာကိစ္စတက်လျက်ရတော့ဆိုရင်အာဂန်တုကဘဝင်ကိစ္စတက်လျက်ရเนาะတစ်ချက်ပဲကြာတယ်စိတ်တဲ့ခန္ဓာတစ်ချက်ပဲကြာသွားတာပြောတာဖြစ်ပါတယ်ဟုတ်ပြီเนาะဒါဆိုရင်အာဂန်တုကဝီထိကိုမနောကြည့်လိုက်တဲ့အခါကျတော့ဘယ်လိုလေးဖြစ်သွားမလို့ဆိုရင်တော့ဝီထိစဉ်ဖြည့်စုံရေးလိုက်ရင်အတ္တိတဘဝင်ဘဝင်ကဆလနာဘဝင်ကုပစ္စေတာပြေသွားတာဝိဇံကနေပြီးတော့ဒီနေရာမှာကာမဇောခုနှစ်ကြိမ်ကာမဇောခုနှစ်ကြိမ်ပြီးသွားတာနဲ့ဒီမှာဘာစိတ်ကလေးဖြစ်သွားမလဲအာဂန်တုကဘဝင်စိတ်ကလေးဖြစ်သွားမယ်ဟုတ်ပြီနော်အာဂန်တုကဘဝင်စိတ်ကလေးတစ်ချက်ဖြစ်သွားမယ်ပြီးတော့မှအဲ့ဒီရဲ့အနောက်ကနေဘာဆက်လိုက်ပါမလဲရှင်မူလဘဝင်စိတ်ကိုဆက်လိုက်ဒီလိုပုံစံတိုင်းဖြစ်သွားဟုတ်ပြီနော်ရာမိတ်ဆွေများရပါမလားရပါမလားဒီနေရာမှာအဲ့ဒီအာဂန်တုကဘဝင်စိတ်ကဘာစိတ်လဲလို့မင်းရာမိတ်ဆွေများဘယ်လိုဖြေရမလဲဥပိ္ပခာတန်တီရဏစိတ်ကတန်တီရဏစိတ်နှစ်ပါးနဲ့တပါးပါတပါးပါဟုတ်ပြီနော်အဲ့ဒီဥပိ္ပခာတန်တီရဏစိတ်ကလေးကဘာကိုအာရုံပြုတယ်လဲဆိုရင်ခြေကလေးလာများတော့ကာမခေတော့ကာမဘောကိုအာယုံပြုလည်းရုံတပါးပါအာယုံပြုလည်းရုံလည်းရဲ့အာခန္တုကဘဝင်ကိစ္စတက်ပြီးတော့ဘယ်နှစ်ချိန်ဖြစ်မလဲရှင်တစ်ချိန်ပဲဖြစ်တယ်နော်အဲ့လိုတော့ဆိုရင်ဘဝင်ဟာချကိုချရမယ်ဘဝင်ချပြီးသွားတော့မှသူကဘာဖြစ်မှာတော့ဆိုရဲဒီဝီထီကဆုံးသွားမှာဖြစ်တယ်အတွက်ကြောင့်အဲ့ဆိုရင်ဒီအာခန္တုကဘဝင်စိတ်ကလေးကိုပဲပြောတာဖြစ်ပါတယ်ဘယ်ချိန်မှာဖြစ်တော့ဆိုရင်တရားယုံလေဖြစ်ခွင့်မရဘဝင်လဲမကြတာပဲအဲ့ဒါပါဘာအခါ၌ဥပိ္ပခာတန်တီရဏစိတ်နှစ်ပါးမှတပါးပါသည်အာဂန်တုကဘဝင်ကိစ္စတက်လှယ်ရဲ့တကြိမ်ဖြစ်ပြရတယ်ထို့နောက်တော့ဘာဘဝင်တွေပဲဆက်လာမှာတော့မူလဘဝင်တွေပဲဆက်လာမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါအာဂန်တုကဘဝင်ပဲအာဂန်တုကဝိတိပဲဖြစ်ပါတယ်ရှင်ပါမယ်ဆိုညာနော်အဲ့တော့ဒီနားလေးမှာနည်းနည်းပြောစရာရှိတာပေါ့နော်။ရမိတ်ဆွေများမေးကြည့်ကြည့်ပါဦးမယ်နော်။ဝီထီတရားတအားကျွမ်းနေပြီဆိုတော့ဆရာကအခုရမိတ်ဆွေများ
ဒီမှာဖြစ်တဲ့ပေါ့နော်အတိဒဘဝင်းဝင်းကဆလနာဝင်းခုပစ္စေဒပေါ့နော်ပြင်းစားဒွါရဝေဇံ DVT ကိုကြည့်လိုက်တဲ့အခါမှာဒါကဒါသက္ခုဒွါရဝီထီပေါ့နော်ဒီဝီထီဒီပါဒွါရဝီထီတော့မမေးစေများသက္ခုဒွါရဝီထီလို့သဘောထားလိုက်မယ်နော်ဥပမာသက္ခုဒွါရဝီထီလို့ပြောလိုက်ပြီဆိုရင်ဟာဒီဝီထီစိတ်တွေဒီပြင်းစားဒွါရဝေဇံကနေဇောထီဝီထီစိတ်တွေကဘာကိုအာယုံပြုလာတော့မမေးစေများယူပါယုံကိုအာယုံပြုတာဖြစ်ဟုတ်တယ်နော်ပြင်စားရတာဘာလို့ပြင်စားရှိတယ်ဝိသိစိတ်ဒီအားလုံးဒီဘာကိုပဲအာရုံပြုတော့ဆိုရင်ရူပါယုံကိုအာရုံပြုတယ်ဟုတ်တယ်နော်ပြစ္ဆုတ်ပံဖြစ်တော့ရူပါယုံကြီးကိုအာရုံပြုတယ်ဟောဒီအာကန်ဒုက္ခဘဝင်ကြတော့ဘာကိုအာရုံပြုတာတော့ရှေးကလိလာများတော့ကာမကိုလိလာများတော့ကာမအာရုံကဘာဘာကိုအာရုံပြုတယ်ကိုအာရုံပြုတာဆိုတဲ့အခါကျတော့တဝီထိတယ်ပဲဒါပေမဲ့အာရုံတူသလားတော့မိတ်ဆွေများမတူတော့ဘူးပဲလားဆိုပြီးတော့တဝီတိတဲပဲဒါပေမဲ့အာယုံမတူဖြစ်ပါတယ်အကန်တုကဘုံဝင်စိတ်ကလေးအရှိခါလိလာများတဲ့ကာမအာယုံတပါးပါးကိုအာယုံပြုတယ်ပြင်စားရတာဝိဇံကနေဇောတိကြတော့ဘာကိုအာယုံပြုနေရအောင်ဆိုရင်ယူပါယုံယူဖို့အာယုံပြုနေရဖြစ်ပါတယ်ဟုတ်ပြီเนาะအဲ့ဒီလိုလေးလည်းနားလည်ထားဖို့လိုပါတယ်ပုံမှန်အားဖြင့်ဆိုရင်တဝီတိတဲမှာဆိုရင်ပြုတဲ့အာယုံကြီးကအတူတူပဲเนาะဒါမှမဟုတ်โอเคအဲ့ဆိုရင်အကန်တုကဘဝင်ဆိုတာအဲ့ဒါကိုပြောတာဖြစ်ပါတယ်အဲ့တော့အကန်တုကဘဝင်เนาะသောမနတနဲ့ပဋိသင်နေနေတဲ့သောမနတဖြင့်ပဋိသင်နေနေတဲ့ပုဂ္ဂိုလ်တယောက်ဤဘာသောအဆုံးနောင်နှောင်းရှင်ဓမ္မိတ်ဆွေများဒေါသသောအဆုံးနောင်เนาะဒေါသသောအဆုံးနောင်တစုံတစ်ခုသောအကြောင်းချိုးတွင်းမှုကြောင့်တရားယုံဖြစ်ခွင့်မရလည်းရင်တစုံတစ်ခုသောအကြောင်းချိုးတွင်းလို့တရားယုံဖြစ်ခွင့်မရလည်းရင်ဆိုတာကနော်ဥပမာအားဖြင့်တိဋ္ဌိဆရာကြီးဟာဖျားရှင်နဲ့လမ်းမှာကြုံဆုံရတယ်ဆိုရင်ဖျားရှင်တီးဟူသောအတိအဋ္ဌာယုံကိုကြုံတွေ့တယ်ကြုံတွေ့တယ်ဆိုတော့ဒီတိဋ္ဌိဆရာကြီးဟာဒေါသစောစောတယ်အဲ့တော့ဒေါသစောရဲ့နောက်မှာတရားယုံချမယ်လဲဆိုလဲဆိုတော့တရားယုံချမယ်လဲဆိုတော့အတိအဋ္ဌာယုံကြီးဖြစ်နေတာမဟုတ်ဘူးလားရှင်လွန်မိတ်ဆွေများဟုတ်တယ်လားဟုတ်ပါဘူးအဲ့တော့လွန်မိတ်ဆွေများကိုတိတိချာချာပြန်ချကြည့်မနေ့ကအဲ့ဟိုမနေ့ကတော့ဥပမာတင်ခဲ့တယ်လို့မျိုးဟုတ်ပြီနော်တိဋ္ဌိဆရာကြီးတဲ့ဦးဖျားရှင်ကိုတွေ့တယ်နော်ဖျားရှင်ကိုတွေ့ရောဖျားရှင်ကိုကြုံတွေ့တော့ဖျားရှင်ကဘာအာယုံဖြစ်နေတယ်လဲတပါမိတ်ဆွေများအတ္တိအဋ္ဌာကဲဒါဆိုရင်အဲ့ဒီမှာဖြစ်တဲ့ဝီထိအစဉ်ကိုချမယ်ဒီတာဘဝင်ဝင်ငါဆက်လည်းနာဖြစ်ဖြစ်စီလာဟာတာဝဇန်တစ်ခုဝင်ရင်တပတိသာတန်တီရနာဝုထောသောခဏကျေအာယုံမဟုတ်လားရှင်မမေးစေများဟုတ်တယ်နော်ဒီတိုင်းမဲ့ချအတ္တိအဋ္ဌာယုံမို့လားရှင်ဟုတ်ပါဘူးဟုတ်တယ်နော်အတ္တိအဋ္ဌာယုံမလို့ဟောဒီဇကုဝိညာဉ်တို့တံပတိဇာယံတို့တန်တီရဏတို့ကဘာစိတ်နဲ့ချမှာလဲအာဟိအာဟိတရာပိပန်ဟုတ်တယ်နော်ဟောဒီတန်တီရဏကဘာတန်တီရဏဖြစ်မလဲသောမနတာတန်တီရဏသောမနတာတန်တီရဏအဲ့ဒါလည်းမမေးရှင်များအတ္တိအဋ္ဌာယုံမို့လို့အဋ္ဌာယုံโอเคတရားယုံချရင်ဘာတရားယုံမဲချရလဲဝိပါကနိယာမအရာဆိုရင်သောမနတာတရားယုံသောမနတာအဲ့မဲ့ဒီနိယာမရောမိတ်ဆွေများဘာကိုမှတ်သားထားရမလို့ဟောဒီဇောနိယာမဘာဇောဇောနိတော့သောဇောနိလို့ဟောဒီဇောဇောနိတယ်ဟုတ်တယ်ဟုတ်ဓောဒဇောဇောနိတယ်ဟေးဆိုရင်ရောမိတ်ဆွေများကာမဇောနောင်တရားယုံဖြစ်ပုံအရာဆိုရင်ဟောဒီဓောဒဇောရဲ့နောက်မှာဆိုရင်တရားယုံချရင်ဘာတရားယုံမဲချခွင့်ရှိတာရောဥပိ္ခာတရားယုံမဲ့ခြားပြီဒါပေမဲ့အာယုံအရာအိမ်မွန်တို့ကခြားလိုက်ရင်ဒီနေရာမှာဘာတရားယုံမဲ့ခြားရမှာသောမနတာတရားသောမနတာတရားယုံမဲ့ခြားမောဒသောနဲ့လျော်တဲ့ဥပိ္ခာတရားယုံခြားမယ်ဆိုရင်ဘာနဲ့ဆန့်ကျင်နေတော့ရှေ့ကအာယုံနဲ့ဆန့်ကျင်ဟုတ်တယ်နော်အာယုံနဲ့ဆန့်ကျင်တော့ဒီဥပိ္ခာတရားယုံခြားလို့မရဥပိ္ခာတရားယုံခြားလို့မရလို့တော့သောမနတာတရားယုံခြားမယ်ဆိုပြန်တော့လေဘာသောနဲ့ဆန့်ကျင်မှာရှေ့ကတော်သောသောနဲ့ဆန့်ကျင်လဲဆိုတော့ဘာခွတ်ဘာဖြစ်လို့မရတော့ဘူးလဲသောမနတတရားယုံလဲခြားလို့မရဘူးဥပိ္ခာတရားယုံလဲခြားလို့မရတော့ဘူးဟုတ်သလားရှင်ဟုတ်ပါတယ်ဥပိ္ခာတရားယုံလဲခြားလို့မရဘူးသောမနတတရားယုံလဲခြားလို့မရတော့ကဲတရားယုံခြားလို့မရဘူးဆိုတော့သိချတဲ့ဒီဝီတိကိုဆုံးဖို့ရဲ့အဲ့ဘာခြားတော့ရဘာခြားရတော့မလို့ဒီနေရာမှာဘဝင်ဒီလိုဆိုတဲ့အခါဘာခြားကိုခြားရတော့မလို့ဘဝင်ခြားရတော့ဘဝင်ချမယ်လဲဆိုလဲဆိုတော့ဒေါသဇောရဲ့နောက်မှာဘဝင်ချရင်ဘာဘဝင်မဲချရမှာလဲရှင်တို့မိတ်ဆွေများဥပိ္ခာဘဝင်မဲချရမှာ
ဟုတ်ပြီเนาะဥပိ္ပခဘဝင်မဲ့ခြာရမှာဒါမဲ့ဥပိ္ပခဘဝင်ခြာမယ်လဲဆိုလဲဆိုတော့တိဋ္ဌိဆရာကြီးဟာသောမနတနဲ့ပဋိသင်္ဍီနေတယ်လို့ယူဆထားတာဟုတ်ပြီเนาะသောမနတပဋိသင်္ဍီနေတယ်လို့သဘောထားလိုက်မယ်ဟေးဆိုရင်ဘဝင်ခြာရင်ဘဝင်စိတ်ဟာလည်းဘာပဲဖြစ်ရမလဲသောမနတပဲဖြစ်ရမယ်သောမနတဖြစ်ရမယ်အဲ့တော့ဘဝင်လဲခြာလို့ဘာမှဖြစ်တော့ဘူးတော့မရတော့ဘူးเนาะပဋိသင်္ဍီနဲ့လျော်တဲ့သောမနတဘဝင်ခြာမယ်ဆိုရင်ရှေ့ရပါဇောနဲ့ဆန့်ကျင်နေတော့ဒေါသဇောနဲ့ဆန့်ကျင်နေဒေါသဇောနဲ့လျော်တဲ့ဥပိ္ပခဘဝင်ခြာမယ်ဆိုရင်ဘာနဲ့ဆန့်ကျင်လဲမူလပဋိသင်္ဍီနဲ့ဆန့်ကျင်တယ်ဆိုတော့ဘဝင်လဲခြာလို့မရပဲနဲ့အဲဒီလိုမျိုးတရားယုံလဲခြာလို့မရဘဝင်လဲမကြတာပဲနဲ့အခက်အခဲကြုံနေတဲ့ခြေနေမျိုးမှာဘယ်စိတ်ကလေးရအောင်ဆိုရင်ဥပိ္ပခတတိရဏစိတ်နှစ်ပါးထဲကတစ်ပါးပါသည်เนาะရှေးကလေးအချက်များခဲ့တဲ့ကာမအာယုံတစ်ပါးပါကိုအာယုံပြုပြီးတော့ဘယ်နှစ်ချက်ဖြစ်ပါတယ်ဆိုရင်တစ်ချက်ဖြစ်လာပြီးတော့မှာအခန္ဓုကကိစ္စတက်ပြီးတော့အခန္ဓုကဘဝင်ကိစ္စတက်ပြီးတော့ဒီဝီထီကိုအဆုံးတက်ပေးလိုက်ရတာဖြစ်ပါတယ်ဟုတ်ပြီเนาะအခက်အခဲကြုံနေလို့ဖြေရှင်းပေးလိုက်တာပေါ့เนาะအဲ့တော့အခုဒီစာရင်းမှာပြောထားတဲ့အတိုင်းပေါ့เนาะအဲ့ဒီမှာပါဠိတွေ highlight လုပ်ထားရမှာတော့ဆိုရင်သောမနတနဲ့ပဋိသင်္ဍီနေတယ်ဆိုတာလေးကို highlight လုပ်ထားရမှာအဲ့တော့သောမနတနဲ့ပဋိသင်္ဍီနေတယ်ဆိုတော့ဘဝင်ကလည်းဘာပဲဖြစ်ပြီးတော့သောမနတပဲဖြစ်ရမယ်လို့တစ်ဆက်တည်းနားလည်ထားရမှာเนาะအဲ့ဒါပြီးသွားတော့အဲ့ဒီပုဂ္ဂိုလ်ရဲ့ဘာဇောအဆုံးမှာတော့ရှင်ဓမ္မမိတ်ဆွေများဒေါသဇောအဆုံးမှာဒါသာသာဆုံးမှာတစုံတစ်ခုသောအကြောင်းထုတ်တဲ့မှုကြောင့်ဘာဖြစ်ခွင့်မရသေးရင်တော့တရားယုံဖြစ်ခွင့်မရသေးရင်ဘာကြရပါလိမ့်မလဲဘဝင်ကြရပါလိမ့်မယ်။အဲဆိုရင်အဲ့ဒီဘဝင်ကြမယ်လဲဆိုလဲဆိုတော့ဒီဘဝင်စိတ်ဟာပဋိသင်္ဍီနဲ့လျော်တဲ့သောမနတဘဝင်ချမယ်ဆိုရင်ရှေ့ရပါနဲ့ဆန့်ကျင်မလဲဒေါသဆောင်နဲ့ဆန့်ကျင်မယ်။ဘာကြောင့်လဲဒေါသဆောင်ရဲ့နောက်မှာဆိုရင်ဘဝင်ချရင်ဥပိ္ပခဘဝင်ပဲလာရမှာပို့လို့เนาะအဲ့တော့ပဋိသင်္ဍီနဲ့လျော်တဲ့သောမနတဘဝင်ချမယ်ဆိုပြန်เนาะရှေ့ရပါနဲ့ဆန့်ကျင်သွားတော့ဆိုရင်ဒေါသဆောင်နဲ့ဆန့်ကျင်သွားတယ်။ဒေါသဆောင်နဲ့လျော်တဲ့ဥပိ္ပခဘဝင်ချလိုက်မယ်ဆိုပြန်တော့လည်းဘာနဲ့ဆန့်ကျင်ပါတယ်မူလားပဋိသင်္ဍီနဲ့ဆန့်ကျင်အဲ့တော့ဘဝင်ရောချလို့ရသေးလားဆိုတော့ချလို့မရတော့ဘူး။အဲ့တော့ဤသို့လည်းရင်တရားယုံလည်းဖြစ်ခွင့်မရဘဝင်လည်းမကြတာပဲအခက်အခဲကြုံရအခါနာရဲ့နှစ်ချက်စလုံးနဲ့လျော်တော့နော်ဒီနှစ်ချက်စလုံးနဲ့လျော်တဲ့တရားယုံရောဘဝင်ရောမကြနိုင်တဲ့တွဲချောင်းဆိုဒီနှစ်ချက်စလုံးနဲ့လျော်တဲ့ဗာစိတ်ကလေးရတော့ဆိုဥပိ္ပခတဏိရဏစိတ်နှစ်ပါးမှတစ်ပါးပါသည်ဥပိ္ပခတဏိရဏစိတ်ကလေးတွေကနှစ်ပါးတည်းကတစ်ပါးပါဟာတဲ့ရှေးကလေးလာများခဲ့တော့ကာမအာယုံတစ်ပါးပါကိုအာယုံပြု၍အကံတုကဘဝင်ကိစ္စတက်လျက်နဲ့ဖြစ်လာရပါသည်အဓိကဒီနေရာလေးတွေပဲ highlight လုပ်ထားမယ်ပေါ့နော်။ဗာစိတ်လည်းအကံတုကဘဝင်ကိစ္စကိုလောက်တာဗာစိတ်ပါတယ်ဆိုရင်ဥပိ္ပခတန်တိရဏစိတ်နှစ်ပါးမှာတစ်ပါးပါ။ဘာကိုအာယုံပြုတယ်လဲဆိုရင်ရှေးကလေးအဲ့ဒါဆက်သွားအာယုဘာဘာကိုအာယုပြုရင်ဘာကိစ္စကိုလောက်တယ်လဲဆိုရင်အကံတုကဘဝင်ကိစ္စကိုလောက်တယ်ဟုတ်ပြီနော်အဲ့တော့ဖြစ်လာရတယ်တဲ့ပဋိသင်္ဍီနှင့်တူစွာရိုးရာကြမည်အာဝတိကလို့ဆိုရဲအင်းရှင်ဘဝင်ဖြစ်တာမဟုတ်ဘူးလက်တလောဖြစ်ရတဲ့ဘဝင်ခေတ္တခဏလေးတစ်ချက်ကလေးပဲခေတ္တခဏလေးဖြစ်ပေးလာရတဲ့ဘဝင်ဖို့လို့ဘာလို့ခေါ်တာတော့ဆိုရင်အာကံတုကဘဝင်ဧည့်သည်ဘဝင်လို့ပြောတာပေါ့နော်ဒါမိတ်ဆွေများခေတ္တခဏပဲဖြစ်ပေးရတာမဟုတ်လို့အင်းရှင်မဟုတ်ခဲနဲ့ဘာဖြစ်သွားတော့ဧည့်သည်အာကံတုဆိုတဲ့သဘောကဧည့်သည်လို့ပြောတာပဲလေနော်ဒါမိတ်ဆွေအဲ့ဒါပဲဝင်နေတယ်။အဲဆိုရင်ထိုအာကံတုကဘဝင်စေပြုရာကာမအာယုံဒီအနိဋ္ဌာယုံဆိုရင်ဘာဖြစ်ပါမလဲ။ဥပိ္ခာတဏိရဏစိတ်နှစ်ပါးတည်းကအာကုတလဝိဘက်ဥပိ္ခာတဏိရဏစိတ်ဖြစ်မယ်။အိဋ္ဌာယုံဆိုလို့ရှိရင်တော့ဘာဖြစ်ပါမလဲ။အာဟိကုတလဝိဘက်ဥပိ္ခာတဏိရဏကဲတဏိရဏစိတ်ကလေးဖြစ်မှာပေါ့နော်။ဒါမှမဟုတ်ရှင်။ဒါဆိုရင်အဲ့ဒီဥပိ္ခာတဏိရဏဘဝင်ရဲ့နောက်မှာကတော့ငကိုရိုးရကြမြင်မူလာတော်မနတဘဝင်ဆက်၍ကြလေတော့သည်လို့ဒီလိုပြောတယ်။ကဲဒါဆိုရင်ဆက်စောကတိဋ္ဌိဆရာကြီးလို့ပြောတော့ဒီနေရာမှာအာကံတုခဘဝင်ကိစ္စလောက်သွားမယ်စိတ်ကလေးကတိဋ္ဌိ sorry ဖျားရှင်လို့ပြောတဲ့ခါကျတော့အတ္တိအဋ္ဌာယုံလို့ကောက်ထားတာဆိုတော့အာကံတုခဘဝင်ကိစ္စကိုလောက်သွားမယ်စိတ်ကလေးကဘယ်စိတ်ကလေးဖြစ်မလဲရောမိတ်ဆွေများမနတ
အာဂန္တုကဘဝင်ကိစ္စလေးကိုလောက်သွားမှသည်အာဟေကုသလဝိပံဥပိ္ပခာသာဝိပံကုသတလျေနကုသလရှင်နော်ဘုရားရှင်ဆိုတော့အတိအဋ္ဌာယုံဆိုတော့အဋ္ဌာယုံလို့ယူထားတာဆိုတော့ဗာလိယူပါမလို့ဆိုရင်အာဟေကုသလဝိပံဥပိ္ပခာသာဝိပံအာဟေကုသလဝိပံဥပိ္ပခာတန်ရွယ်နော်ညမှာအဋ္ဌာယုံဆိုရင်တော့ဗာယူရမလဲအာကုသလဝိပံဥပိ္ပခာတန်ရွယ်ဥပိ္ပခာတန်ရွယ်အဲ့ဒါဗာရီယာတဘာဘာဒါအာဂန္တုကဘဝင်ကိစ္စတက်ပြီးတော့ဖြစ်လာရတယ်အဲ့ဒီအာဂန္တုကဘဝရဲ့နောက်မှာတော့ဘာပဲလာမှာလဲရှင်မလေးရှင်ကလက်ကိုမူလာတော်မနတာပုံဝင်မဲ့ဆက်ပြီးတော့ကြာသွားမှာဖြစ်ပါတယ်။ဒါဆိုရင်နားလဲပါသလားရှင်ဒါလေးကိုနားလဲပါလေတူချင်နားလဲမယ်နော်ဟုတ်ပြီနော်။ဒါဆိုရင်နောက်တစ်ခုမှဒါလေးကတော့ဟိုဟာအဓိကတရားနားလဲရပါပြီနော်။တော်မနတာနဲ့ပဋိသင်္ဍေနေခဲ့တော့ပုဂ္ဂိုလ်ကြီးဒေါက်တာဆောအဆုံးနောက်ဖြစ်တဲ့နေစိတ်ဒီဗာစိတ်ဖြစ်မတော့ဥပိ္ခာတဟကောတန်တိရဏစိတ်ကလေးဖြစ်မယ်။အဲ့ဒီစိတ်ရဲ့အမည်ကဘာအမည်တော့အဂတုကဘဝင်စိတ်လို့ခေါ်မယ်။အဲ့ဒီစိတ်ကဘာကိုအာယုံပြုတယ်လဲ sorry ထိုစိတ်ဒီဘယ်ခါမှဖြစ်တယ်လဲဒီအဂတုကဘဝင်စိတ်ကလေးဘယ်ခါမှဖြစ်တယ်လဲဆိုရင်တရားယုံလည်းဖြစ်ခွင့်မရဘဝင်လည်းမကြတာပဲအခက်ခဲကြုံရအခါလို့ပြောမယ်။အစင်ဒီအဂတုကဘဝင်စိတ်ထိုစိတ်ရဲ့အာယုံဘာကိုအာယုံပြုတယ်လဲဆိုရင်ရှေးကလေးလာများတော့ကာမအာယုံတစ်ပါးပါးကိုအာယုံပြုမယ်။အဲ့တော့ဒီစိတ်ကဘာကိစ္စကိုလောက်ပါတယ်ဆိုရင်အာဂတုကဘဝင်ကိစ္စကိုလောက်တယ်ပေါ့နော်ဒါလေးတွေကဒီဘက်ကနေပြန်ဆွဲထုတ်ထားတာပဲဆိုတော့အထူးပြောကြရမှာလို့ဟုတ်ပြီနော်အဲ့တော့မေးတတ်ပါတယ်သူနဲ့ပတ်သက်တဲ့မိကုံလေးတွေတခါရဲအပြေလောက်သွားမယ်နော်ကျန်စာမျက်နှာနဲ့ဆက်ကိုမျက်နှာနဲ့ဆက်ကိုမှာဥပိ္ပခာတဟကိုတဏှိရဏစိတ်ကိုအာဂတုကဘဝင်ဟုခေါ်ရခြင်းအကြာခေကောမျိုးဥဤပူဇော်ကြည့်ရအောင်ဥပိ္ပခာတကိုတဏှိရဏစိတ်ကိုအာဂန္တုကဘဝင်ဟုခေါ်ခြင်းအကြောင်းအခေခဲကြုံမှလက်တလောဖြစ်ရသောဧည့်သည်ဘဝင်ဖြစ်သောကြောင့်ဧည့်သည်ပမာခိတခဏတာဖြစ်ရသောကြောင့်ဥပိ္ပခာတကိုတဏှိရဏစိတ်ကိုအာဂန္တုကဘဝင်ဟုခေါ်ဆိုရခြင်းဖြစ်ပါသည်။ Okay ဒါကတော့အာဂန္တုကဘဝင်လို့ဘာဖြစ်လို့ခေါ်ရသလဲပေါ့နော်။အခေခဲကြုံမှလက်တလောဖြစ်ရသောကြောင့်ဧည့်သည်ဘဝင်ဖြစ်သောကြောင့်ဥပိ္ပခာတဟကုစိတ်ကိုဘာလို့ခေါ်ပါသလဲအာကန္တုကဘဝင်စိတ်လို့ခေါ်ရခြင်းဖြစ်တယ်နောက်တစ်ပိုင်းဆက်ပူဇော်ပါအာကန္တုကဧည့်သည်ဘဝင်ရှိရင်အာကန္တုကဧည့်သည်ဘဝင်ရှိလျင်အာကန္တုအဝါဒိကအိရှင်ဘဝင်ဟူသည်သောဟူသည်သောမနတပရိသန္တိနှင့်တူစွာရိုးရာကြမည်မူရသောမနတဘဝင်ဖြစ်ပါသည်ဟုတ်ပြီအာဂတုကလို့ဆိုရဲဧည့်သည်ဘဝင်ရှိတယ်ဆိုရင်အာဝတိကလို့ဆိုရဲအိရှင်ဘဝင်ကဘာတူလဲလို့မင်းရင်သောမနတဘဝင်ပဲဖြစ်တယ်ဟုတ်ပြီနော်ဘာကြောင့်လို့ဆိုရင်အာဂတုကဆိုရဲသဘောတရားကသောမနတနဲ့ပဋိသင်္ဍေနေတဲ့နော်ဒေါသသောမှာဒေါသသောလို့ပြောတာဖြစ်တဲ့အတွက်ကြောင့်သောမနတဖြင့်ပဋိသင်္ဍေနေတော့ဆိုရင်ပဋိသင်္ဍေကသောမနတဖြစ်တယ်ဆိုရင်ဘဝင်ကလည်းသောမနတပဲအဲဆိုရင်အာဝတိကလို့ဆိုရဲအိရှင်ဘဝင်ဒီဘာပဲတော့ဆိုရင်သောမနတဘဝင်လို့ပဲဖြစ်ရမှာဖြစ်ပါတယ်နော်အဲဒါဆိုရင်နောက်တစ်ခုအဲ့နောက်တစ်ခုကတော့ဒါမိခုံးလေးပေါ့နော်မိခုံးလေးဆက်ပူဇော်ကြည့်ရအောင်ဟုတ်ကဲ့သောမနတ္တနေပရိသတ်နေနေခဲ့သောပုဂ္ဂိုလ်ဤဘုဒ္ဓသောဒေါသဇောနောင်သောမနတ္တဥပိ္ပခဘဝင်များကြနိုင်မကြနိုင်စီစစ်ကြည့်စို့ပါဟုတ်ကဲ့ဒါဆိုရင်ဓမ္မိတ်ဆွေများနော်ဒေါသဇောနောင်သောမနတဖြင့်ပဋိတန်နေနေခဲ့သောပုဂ္ဂိုလ်ဤသောတသောနာသောမနတဥပိ္ပခာဘဝင်များเนาะချနိုင်မချနိုင်ဆိုရင်ရောမိတ်ဆွေများဘယ်လိုဖြေပါမလဲသောမနတဘဝင်နေချလို့ရသလားသောတသောရဲ့နောက်မှာချလို့မရပါဘူးမရဘူးဟုတ်ပြီเนาะမချမရဘူးတော့เนาะသောမနတချရင်ဘာနဲ့ဆန့်ကျင်လို့တော့သောတသောနဲ့ဆန့်ကျင်လို့သောတသောနဲ့ဆန့်ကျင်အဲ့ဆိုဥပိ္ပခာဘဝင်ရောချနိုင်သလားချာနာဘာဖြစ်လို့လဲရာမိတ်ဆွေများလာပဋိတန်နေနဲ့ဆန့်ကျင်လို့ဘုလားတော်မနတာပဋိတန်နေနဲ့ဆန့်ကျင်လို့ဒါဆိုရင်မချထားအောင်အဲ့ဒါကိုစစ်စစ်ဖြေဆိုခိုင်းနေနော်ဒါကြောင့်မလို့နံပါတ်1မှာဖြေထားတာဒီမူလတော်မနတာပဋိတန်နေအားလျော်စွာတော်မနတာဘဝင်ကြတဲ့တော်လဲတော်မနတာဘဝင်ကြတဲ့တော်လဲမကြနိုင်ဘူးဘာကြောင့်လဲဒေါသသောမှသောမနတဝေဒနာသည်မူလဘဝင်မှသောမနတဝေဒနာတို့နှင့်မိနှင့်ရေပမာဝေဒနာချင်းဘာဖြစ်နေလို့တော့ဖြောင်းဖြောင်းဆန့်ကျင်ဘာဖြစ်နေသောကြောင့်ဖြစ်ပါသည်သောမနတဝေဒနာနဲ့သောမနတဝေဒနာဆိုတာဖြောင်းဖြောင်းကြီးဆန့်ကျင်နေတယ်တဲ့သောမနတနဲ့သောမနတဒီအတွက်အကြောင်းမှတ်လို့เนา
cha lo me ya ba u de naw namat ni ga do do ta so do she do ta so a le yo so a yong tu do upekkha ban win cha tin do le be upekkha ban win cha nai da la ma cha nai ba phet lo le mula tomanata patitan ni ne mat le yo do chang phet ba di adika ga mula tomanata patitan ni ne san jin ni lo bo no ra me sin ya တို့ ဖြစ် ၍ ရောသောသောဆောက်ခဲ့သော VTE အာယုံကို အာယုံမပြုနိုင်မင်း ရှေးက၄ ကျင့်များခဲ့သော ကာမအာယုံ တပါးပါးကို အာယုံပြု၍ တဝီထီတီဖြစ်တော်လဲ အာယုံမတူညီပဲ ကြုံတွေ့ရသော အခက်အခဲပြည့်လည်စေရန် စိတ်ဓာတ်နိယာမှာ အားလျော်စွာ ခိတခဏဘာဘဝင်ချရပါသလဲ ဆိုရင် အာကန်တုကဘဝင်ချရခြင်း ဖြစ်ပါသည် ရောမေစေတာ ဟုတ်ပြီလား ဒီထိနားလဲပါလားရှင် ဟုတ်ကဲ့ပါ ဟုတ်ကဲ့ပါ อะไรบาเลยดิเจขณะนี้เนาะเอ้าล่ะจ้ะกูอ่ะแท้มีอ่ะเหรอล่ะอุปิกะตันติรณะ2บามาอนิจจายุญภิญอิทธายุญภิญสุดแล้วหา4โหแท้อีอ่ะอ๋อมะเย็นลงยะได้อธิกะกาบาเลยเว้ยตรงตมนัตตะส่วนต่อซอรี่ตมนัตตะบวนเนี่ยอุปิกะบวนฉะลงไม่ได้อะไรนี่เว้ยจริงไปล่ะอย่างเนาะโอเคป่ะอะไรบาเนาะเราไม่เสียเนี่ยโหอ่ะดิสัมมิเวฟฟอร์มเนี่ยทีนี้ไปๆอ่ะมา ဒါဆိုရင်ရမိတ်ဆွေများအာကန်တုကဘဝင်လေးကိုရပြီနော် ဟုတ်ပြီလား ဟုတ်ကဲ့ပါ အဲ့တော့အဲ့ဒါနဲ့ပတ်သက်တဲ့မေခွန်ဟောင်းလေးတစ်ခါတည်းလုပ်မယ် မေခွန်ဟောင်းကအများကြီးမရှိဘူးဆိုတော့လေနော် เมโกฮังสาอุเยสามเณร36อารมณ์เมโกฮังสาอุเยสามเณร36อาคันตุกะบวนဆိုတဲ့ခေါင်းစဉ်လေးရဲ့အောက်မှာတက်ကြည့်လိုက်နော်โอเคပြပါပြီဆရာမ ดอมนัตตะภิอมิวันนะดิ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 
ဒါဆိုရင်အဲ့ဒီမှာမေကော highlight လောက်ထားရမှာဒီသောမနတာဖြင့်ပဋိဒဏ်နေနေတယ်ဆိုတာလေးရဲ့အဆုံးစွန်သောဒေါသကြီးအခြားမဲ၌ဆိုတာလေးကြီးရဲ့ highlight လောက်ထားမယ်အဲ့တော့ဒါမိတ်ဆွေများသောမနတနဲ့ပဋိသင်နေနေတယ်ဆိုတာသိသွားပြီဒေါသဇောဤအခြားမဲ၌ဆိုတော့ဒေါသဇောအဆုံး၌ပေါ့နော်ဖြစ်တဲ့နေစိတ်ဒီဘာစိတ်ပါလဲမဆုလဲမှာပါထားပြီးသားနော်ဥပိ္ခာတဟဂုတန်တိရဏစိတ်အဲ့ဒီစိတ်ရဲ့အခြားအမည်အဲ့ဒီစိတ်ရဲ့အမည်ဒီဘာအမည်တော့အာကန်တုကဘဝင်စိတ်ဖြစ်ရာအခါဘယ်ခါမှဖြစ်တယ်လဲဒါမိတ်ဆွေများဘဝင်လေဒါယုရာဘဝင်မရဘဝင်လေအကြတာခက်ခဲကြုံရာဖြစ်ပြေတော့ဟုတ်ပြီနော်ကြတာဒါပဲခဲခဲကြုံရအခါနောက်ပြီးတော့ပြူရာအာယုံဘာကိုပြူပါမလဲရှေးကအေးအေးကြာတော့ကာဝါပြူရာပါပါအာယုံဘာတော့ဒီကိစ္စဘာကိစ္စပါလဲဒါမိတ်ဆွေများဘုကဘဝင်ကိစ္စအာကန်တုကဘဝင်ကိစ္စဟုတ်ပြီနော်ဒါမိတ်ဆွေများဒါဆိုရင်ဒီလိုပုံစံမျိုးနဲ့ဒါမေးတတ်တယ်ပေါ့နော်နောက်မေကွန်နံပါတ်2ကလေးမေကွန်နံပါတ်2ကလေးမှာတမယိုးကြပေါ့နော်တမယိုးကြတဲ့ဖြစ်ယိုးဖြစ်စေအာဝတိကဘဝင်မဟုတ်ဘဲ
ละละเปบอลายะดออะแกนทุกะบวินอะยะโกอายุนิตะกวะตเรสะพอปะอยู่เด้อเอ้อเมงก็ไฮไลท์ลงทายามาดิอะแกนทุกะบวินอะยะโกอายุนิตะกวะตเรสะพอปะอยู่อะแกนทุกะบวินอะยะสุดาตะเยโกโหมิงนี่ดาอะแกนทุกะบวินเสยหาเบเสยเลยโหมิงดาဖြစ်ပါတယ်เนาะเรามาเมยเสยเนี่ย ဒါဆိုရင်အာခန္ဓုကဘဝင်အရာဆိုရင်ဗာစိတ်တွေဖြစ်မလဲဆိုတာမေးစင်များဥပိ္ခာဥပ္ခာတန်ဒီရနာစေဥပိ္ခာတန်ဒီရနာစေနှစ်ပါးအာယုန်နှစ်တကွာဆိုတော့အဲ့ဒီဥပိ္ခာတန်ဒီရနာနှစ်ပါးဘာကိုအာယုန်ပြမှာရောရှေးကအလေးအကျင့်များတဲ့တော့ကာမအာယုန်ပါပါဖြစ်ပါသည်ဟုတ်ပြီเนาะဒါပဲအဲ့တော့မေခွန်းပြန်ကောက်တယ်တမေယုစာဖြစ်ဖြစ်စေအာဝတိကဘဝင်မဟုတ်ဘဲနဲ့ဒါတော့ဖြစ်ပေါ်လာ
ံကဘာကိုအာယုံပြုတယ်လဲဆိုရင်ရှေးကလေးချက်များခဲ့တော့ကာမအာယုံတစ်ပါးပါးကိုအာယုံပြုပါတယ်ပေါ့နော်ဒါပဲနောက်တစ်ခုကြည့်ရအောင်နွားမေးစိန်များတရားယုံအင်္ဂါများညီပါလျက်တရားယုံကြခွင့်မရှိသောဝီထိကိုအမည်မျှဖော်ပြပါလို့ဒီလိုပြောတယ်အဲ့တော့မေခွန်းရဲ့ဒုတိယတစ်ပိုင်းမှာတရားယုံအင်္ဂါများညီပါလျက်တဲ့တရားယုံကြခွင့်မရှိသောဝီထိအဲ့တော့တရားယုံအင်္ဂါညီတယ်တရားယုံကြခွင့်မရှိတဲ့ဝီထိဆိုရင်ဘာဝီထိပဲဖြစ်မှာတော့ဆိုရင်အဲ့ဒီအာကန်တုကဘဝင်ချတဲ့ဝီထိပဲဖြစ်ပေါ့နော်ရာမေးစင်ညဟုတ်တယ်လားရှင်ဟုတ်ပါတယ်ဟုတ်ပါဟုတ်ပါတယ်ဟုတ်ပါတယ်အာကန်တုကဘဝင်ချတဲ့တရားယုံချောင်းအဲ့တော့ဒီနေရာမှာတရားယုံအင်္ဂါများညီပါလျက်ဆိုတာတရားယုံအင်္ဂါဘယ်နှချက်ရှိလဲဒီမိတ်ဆွေများ3ချက်3ချက်ဒါတွေလဲရှင်ဒီမိတ်ဆွေများကာမတတဝါကာမအာယုကာမအာယုကာမကာမတတဝါကာမအာယုကာမဘုံကာမဘုံကာမတတဝါကာမအာယုကာမဘုံကာမတတဝါကာမအာယုဟုတ်တယ်နော်ရာမေးစင်ညာဟုတ်ပါပြီအဲ့လိုဆိုတဲ့အခါကျတော့အခုဒီအာယုံဒီအဲ့ဒီသုံးချက်စလုံးနဲ့ညီတယ်ကာမဘုံမှာလည်းဖြစ်တယ်ကာမတတဝါလည်းဖြစ်တယ်ကာမအာယုံလို့ဆိုရဲအတိမဟန်တာယုံလည်းဖြစ်တယ်ပေါ့ဘာဖြစ်လို့တော့ဆိုရင်တရားယုံချတယ်ဆိုတာဘယ်မှာပဲချတာတော့အတိမဟန်တာယုံမှာပဲချတာမဟုတ်လားဟုတ်တယ်နော်ပြင်စားဒွါရဝီမှာဆိုတော့တရားယုံချလို့ရတဲ့ဝီထိဟာအတိမဟန်တာယုံမနောဒွါရဝီမှာဆိုရင်ဝိပုတာယုံဟုတ်တယ်နော်ရာမေးစင်အဲ့တော့အတိမဟန်တာဝိပုတာလို့ဆိုရဲတရားယုံချခွင့်ရှိတဲ့ဝီထိလည်းဖြစ်တယ်အဲ့ဒီဝီထိတွေကကာမအာယုံကာမဘုံသားကာမတတ္တဝါတွေမှာဖြစ်တာမှန်တော်လည်းပဲတရားယုံချခွင့်ရှိနေတဲ့တရားယုံအင်္ဂါ၃ချက်စလုံးညီနေပါတော့လည်းပဲတရားယုံချလို့မရဘူးဆိုတာဒီဘယ်ဝီထိမှာပဲချလို့မရတာအာရန်တုကဘဝင်ကိစ္စတက်တဲ့ဝီထိမှာပဲတရားယုံချလို့မရတာမဟုတ်လားနော်ဒီမေးစင်ဟုတ်တယ်နော်အဲ့ဆိုရင်အဲ့ဒါကြောင့်မလို့နော်တရားယုံအင်္ဂါညီပါလည်းရဲ့တရားယုံချခွင့်မရှိတော့ဝီထိဤအမည်မှာဟင်တိုင်းတာကောမနာပဋိတန်တိဖြင့်ဒေါသသောသောရအခါ၌အာခန္တုကဘဝင်ကြာရတော့တော်ပြင်မယ်ပေါ့နော်တော်လို့ရေးနေရေးချရွှေထိုးလေးကိုဖြုတ်လိုက်နော်ရာမေးစင်များကြာရတော့ဗာဖြစ်မလဲရာမေးစင်များပြင်စဒွာရီကအတိမဟန်တာယုံဝီထီဖြစ်ပါတယ်ဟုတ်ပြီနော်ပြင်စဒွာရီကအတိမဟန်တာယုံဝီထီဖြစ်ပါတယ်ဟုတ်တယ်ပြင်စဒွာရီကဇကုသောတာဂါနစေဟာကာယငါးဒွာရမှာဖြစ်တဲ့ဘယ်အာယုံပဲဖြစ်ရမလဲရှင့်အတိမဟန်တာယုံဟုတ်လားရာမေးစင်များအတိမဟန်တာယုံဆိုတာဘာကိုပါရမယ်နော်ဘယ်မှာပဲဘယ်မှာမချမှာတော့ဟာမေးစင်ညာတော့အာကန်တုကဘဝင်ဧည့်သည်ဘဝင်ကြာရတော့အတိမဟန်တာယုံဝီထိဖြစ်ပါသည်ပြင်စဒွါရီကအတိမဟန်တာယုံဝီထိဖြစ်ပါသည်ဟုတ်ပြီနော်အောက်မှာအလှကန်ရမယ်ဒီနာမှာစတဲ့ไปแล้วไปไหลกองอ่ะปามาแม้ๆเกิดตัวมันมีอ่ะเหรอดิเฉยก้าวเนี่ยอัตตัญจาอะคันเนี่ยอัตตัญจาโจโจยกมามีอัตตัญจาขึ้นนี่พี่อ๋อใช่ดิอัตตัญจาบ่ยกมามีอัตตัญจาอะเคถ้าสมมุติเมโกนามา2คลีอ่ะเหรอพี่นายเนาะดราเมย์เซียเนาะโอเคเนาะโอเคအဲ့ဒါမေခွန်းနံပါတ်3လေးကိုကြည့်ရအောင်မေခွန်းနံပါတ်3မှာကလက်တလောဖြစ်လာရသောဘဝင်နဲ့အာကန်တုကဘဝင်သည်အဘယ်ခါမျိုး၌ဖြစ်ပေါ်လာရပါသနည်းအမလေးခန္ဓာဆောင်ဒိုင်စကန်မီလင်းဒါဒီမီလုံးဒီနားလေးကိုတောင်းချာ
Let a love you lie out of the way. I can do up a windy. A bear come, you not your boy, I have a need of your body. Okay, Rami said, Yah, bear come up with the lay, bear come, you not your boy, I have a need so he. I think I had a chap if he are my Rami said, Yah. A boy, Harry, go on, choke it. That I don't let you quit me, Yah, but we let my dad have it. A cage on ya, a calm you not. How the hell, Rami said, Yah. Lieutenant, the other Arabe, let a lot of people lie out of the way. I can do that, but windy. Let I don't let you quit me, yah, but we let me tell Dabe. A cake, don't ya, come you not, people lie out by the. Okay, ho? Okay. A demand on ya, he died of pity, some song, bono. Both a gazi abbe, he lieutenant, he goes so you not. That I don't let you quit me up, but we let me chat our way so in that it's all be fair for no at all. That I don't bother to quit me alley. A down to them who down that I don't to quit me out there. Hold on, no? And as a dollar. And as a dollar. I'm a human if I am at Tiara, amazing ya, that I don't let you quit me up, but we let me chat up and let me show ya, I can't you not. Hope you know. The next is a yellow yaw, messing, but I by clip, I say ye or no. No, dominate up in pretty than any get a book go eat all that zone. So now, any ma, the zone the cool door, a down to them move down that I don't pick with me. I lay in, but when I lay me. Tober when say thee, but he then in little other dominate up a wind, check a sheet, others on his engine e. Dothers on the little ubic up a wind, check a mulabri then in his engine e. E though that I don't let you quit me up, but when let me dad up a cake, don't ya come you not, tip all I out by thee. That also yabby, not by saying my tame ye nero, no? Let us alone, Nelly, or the Ubica, the Hago, then you and I say, Nabama, the Barbadi, Chica, Lee, Tem Yaka, also in the Bows and me, my feet, then also the Kajan. Eddie say, Ha, Basse, Lay, Eddie say, Yadi out, Yoda Bago, I don't do the lay, Bagays out, load the lay, so we send me in or die in my feminine tiara or marble. Hope you not, I mean, you may go near the boy, Yaji, Bay, come you nice and cow, well, Lieutenant. Bay, come up here, the lay, so they're cow, well, Lieutenant. Hope you not. As I may go near my donny woo. Jabamala, Pina Mamala. Thank you. Now, make on a medley. Make on a medley, go delight all. I can do gabber when Jan, I the Inga, oh, yeah, go ye jabare. Bear down at Ubica, the Hago, Dandy Ranasego. I can do gabber when who call ya by the knee. Edima, not that then to Jenna machine, and make on bono. I can do gap and win down night the inga though yet. Baba win down night now, me daddy. I can do gap and win down night now, me, you know. I can do gap and win chalu yard. I can do gap and win town night, inga though yaka body less way. The metti balu your body, dominate up in the heat and in the head to kitchen. Now the men nigga pass also am late, brothers all down kitchen. Now the men don't have Hamajan, I know. The Dio Majan, I cheat. Hobby, no, I had a tissue of my dad, tissue of your jacket, I am, you know. May Lou Yard, Ramay Senior, to make all Lydia, May Lou Yard, and Nalet Harry, he's in Tinine. I may go on Madame Maggie Lido Kazara, Malaysian time, Papi am and the. How did not? I say, I can do gap when we inga don't jet hard dominant down a pretty than he needed to chime, any dominant down a pretty than he needed to a bazo so nilo, daughters all so far, Bamachan I lulo, the Dio Machan I lu, now but we jam is in the Dio lay, Majabu and Lemaja that I chain in you, Mama Baba, when they sat at that, or saying, I can do gap when they sat at that. Not a coajaro, a beja ubica, the Hago say go, I can do gap when who call ya by the knee, so they cajaro. Ubica, the Hago, Babilo, I can look up when look at the lay, a tea got a cage of my letter law, Tia, though Baba went to look by lashing. Eh, they both hit the old job, your body, cause we are to chip by the pity to have it. Hope you know, the edge of my letter law, Tia, though, eh, they both hit the old job. Hope you know, cage of my letter law, Tia, though, eh, they both hit the old job. No, Ubica, then the runner saying the bago, I can look up when we hook, cause we are changed your body. Jabam lashing. ดีจ้ะนัมเบอร์นัมเบอร์นี่ก็เลยโหนะมโนดวาริกาโหอ่ะวิภูดายุวิธีมาไม่ขึ้นไหนไงอาการุกะบ่เวียนอ่ะลิอ่าไม่ขึ้นไหนตัวเลยตะเกเรนจ้าတော့โห
အဲ့ဒီဝီထီကိုတော့ရေးပြထားတာတော့မရှိဘူးပေါ့နော်မရှိဘူးမနောဒွာရမှာဖြစ်တာဟုတ်တယ်မနောဒွာရဝီမနောဒွာရဝိပုဒ္ဓါယဝီထီမှာတော့အာဂန္ဓုကဘဝင်ကိုနမူနာချပြထားတာတော့မရှိဘူးဘယ်မှာပဲဖြစ်မယ်လို့ပြောတော့ဆိုရင်ဒိသဒွာရိကမှာပဲဖြစ်များမယ်ပေါ့နော်အဲ့လိုမျိုးပြောထားပါတယ်ဟုတ်ပြီနော်တမဘောမဟာတယုတ်ကြတော့ဇောဇောနဲ့ဆုံးသွားလို့ပတယုတ်မကြတဲ့အတွက်ဟုတ်တယ်ဟုတ်တယ်ဇောနဲ့ဆုံးလို့သူကကြတော့တရားယုံမကြတာဒါကြောင့်ဒါကြောင့်တတာလောဟာအတိမဟာတယုတ်တစ်ခုပဲသူကချလို့ရတယ်ဟုတ်တယ်ဟုတ်တယ်အတိမဟာတယုတ်တစ်ခုပင်စဒွါရမှာဆိုရင်အတိမဟာတယုတ်တစ်ခုတည်းပဲတရားယုံကြတယ်မနောဒွါရမှာဆိုရင်ဝိပုဒ္ဓါယုံကတရားယုံကြတယ်ဒါပေမဲ့အာခေတုကဘဝင်သည်မနောဒွါရဝိပုဒ္ဓါယုံမှာမဖြစ်ပဲနဲ့သူကတော့မနောပင်စဒွါရိကအတိမဟာတယုံမှာဖြစ်တယ်ပေါ့ဒါပေမဲ့တရားယုံအင်္ဂါအနေနဲ့သွားကြည့်ရင်ကြတော့ဘာလို့ပြောထားတာလဲဆိုရင်အတိမဟာတဝိပုဒ္ဓါဖြစ်တော့ကာမအာယုံပေါ့နော်အဲ့လိုမျိုးတရားယုံချလို့ရတဲ့ကာမအာယုံလို့ပြောထားတာပေါ့နော်ဝိပုဒ္ဓယုံမှာလည်းဝုတ်ခေါင်းနဲ့ဝိပုဒ္ဓယုံမှာလည်းချလို့ရတယ်လို့ဝိပုဒ္ဓဝိပုဒ္ဓယုံကြတော့တရားယုံအင်္ဂါ၃ချက်နဲ့ပြီးတာကိုပြောချင်တာပေါ့နော်ဟုတ်ဟာဟုတ်ကဲ့โอเคဒါဆိုရင်ဒါလေးကအာဂေတုကဘဝင်နဲ့ပတ်သက်တဲ့ဟာလေးရဒါလေးပဲရှိတယ်အာဂန္တုကဘဝင်ကလေနှစ်စဉ်နှစ်တိုင်းတော့မေးတတ်တဲ့မိကုံမျိုးတော့မဟုတ်ဘူးတဲ့ရံမှန်ရံခါချူချာချူချာမေးလို့တော့ရှိတယ်ပေါ့နော်မေးလို့ရှိတယ်မေးတဲ့အခါမှာလည်းအာဂန္တုကဘဝင်ဒီ range ရှယ်မှာပဲမေးတယ်ဘာစိတ်လဲဘာကိစ္စလုပ်တယ်လဲဘာကိုအာယုံပြုတ်တယ်လဲပေါ့နော်အဲ့ဒါမျိုးပဲမေးတာဖြစ်ပါတယ်နော်ဒါမေးစေများအဲ့ဆိုတော့ဒီလောက်လေ့ကျင့်ထားတဲ့ဟေ့ဆိုရင်အာဂန္တုကဘဝင်ကိုဒါဟိုဘာလုပ်လို့ရပြီတော့ဆိုတဲ့အခါကျရင်ချင်းမေးလာခဲ့ချင်းနိုင်တယ်ကောင်းကောင်းချင်းနိုင်တယ်เนาะဒါမှမေးချင်တာโอเคရမလားရှင်ရပါလေရပါလေဆရာမဟုတ်ရပါလေရှင်ဒါမှမေးချင်ညာရပါလေဟုတ်ရဟုတ်ရှင်တရားယုံရဲ့အင်္ဂါ၃ချက်ကလေကာမဇောကာမတတဝါကာမအာယုံဟုတ်တယ်ကာမဇောကာမတတဝါကာမအာယုံကာမအာယုံဆိုတာကဝိပုဒ္ဓအတိမဟန္တာဝိပုဒ္ဓဖြစ်တော့တရားယုံကြွက်တရားယုံချလို့ရတဲ့အာယုံမျိုးပြောတာပေါ့နော်ဟုတ်ကဲ့ပါကဲဒါဆိုရင်ရောင်းမိတ်ဆွေများနဲ့အမှုံတီးခဲ့တာဘာတွေပြီးသွားခဲ့ပြီးတော့ဆိုတဲ့အခါကျတော့ဝိထီကိုနည်းနည်းပြန်ပြီးတော့တီးခဲ့တဲ့ဟာလေးကိုအနှစ်ထုတ်လိုက်ရင်နော်ပြီးပြီးလာတာလေးတွေကိုပြောတော့မှာပေါ့နော်ဝီထီမှာနှမျိုးပဲရှိတယ်လို့ပြောခဲ့တယ်။ဘာဝီထီနဲ့ဘာဝီထီလဲရှင်။ရေစာဒွါရဝီထီနဲ့မနောဒွါရဝီထီ။ဒွါရဝီထီ။စာရီရနေပြီ။ဒီလောက်ဆိုရင်ပြည့်လို့ရပြီ။ရေစာဒွါရဝီထီနဲ့မနောဒွါရဝီထီ။ဟုတ်ပြီနော်။โอเค။ခဏလေး inverter အပါဦးဘက်ထရီအကုန်လုံး inverter လေးနှိပ်ထားအောင်မ။ inverter လေးနှိပ်ပြီးပါဦး။ဘက်ထရီ3မှတ်ပဲကျန်တော့လေ။ကာမစတဲ့။ကဲမင်းကလေအာဂန္ဓုကဘဝင်မေးွားတယ်။မေးွားလားအဲ့ဆိုဒီနှစ်မကျန်နဲ့တော့မကြည့်နဲ့တော့မမေးတော့ဘူး။ရှာလိုက်ပါရဲ့။ကိုဗစ်ဟာရောဖြစ်ရတယ်။ဆက်လက်ဆက်ရည်တင်မလာရပါပဲတရားရော။ကာမစတဲ့တော့မမေးတော့ဘူး။ကဲဒါဆိုရင်ဝိထီဟာနှစ်မျိုးပဲရှိတယ်။ပြင်စဒွါရဝိထီနဲ့မနောဒွါရဝိထီ။ပပမီးမလား။ဟုတ်လားပြရစီ။ Sorry ။ဘာမှမထူထားလို့။ပြင်စဒွါရဝိထီနဲ့မနောဒွါရဝိထီဝိထီဟာနှစ်မျိုးပဲရှိတယ်လို့ပြောခဲ့တယ်။အဲ့တော့ပြင်စဒွါရဝိထီခဲလို့ပြောရင်ဘာဇောတွေပဲဇောတာတော့ငါမေးစင်များပြင်စဒွါရဝိထီဟာကာမဇောတွေပဲ။ကာမဇောတွေပဲ။ Sorry ကာမဇောအဲဒါမလို့ဒိသဒွါရဝိထီမှာအိမွန်တို့ဝါရတခုပဲလေးလာခဲ့တယ်ကာမဇောဝါရဒိသဒွါရဝိထီကိုလာခဲ့တယ်နော်ဒါတခုကတော့မနောဒွါရဝိထီလို့ပြောရင်ကာမဇောလဲစောနိုင်တယ်ပါဇောလဲစောနိုင်တယ်တော့ဘယ်ကာမနာဇောလဲစောနိုင်တယ်အပနာဇောတွေလဲစောနိုင်တယ်ဒါကြောင့်မလို့ဝါရအားဖြင့်ဆိုရင်သူဒီဘယ်နှဝါရရှိမလို့နှဝါရရှိတယ်နော်ကာမဝါရဝါရမနောဒွါရဝိထီကိုအပနာဇောဝါရဝါရမနောဒွါရဝိထီအပနာဇောဝါရမနောဒွါရဝိထီဆိုပြီးတော့
နှမျိုးလေးလာရတယ်။အဲ့ဒီလိုနှမျိုးလေးလာတဲ့အခါမှာဒီကပင်စရာရာဝီထီကာမဇောပင်စရာရာဝီထီမှာအမှုလို့စုစုပေါင်းဗနဲ့ဝီထီလေးလာခဲ့တော့ဆိုရင်85ဝီထီလေးလာခဲ့တယ်။ဟုတ်ပါတယ်ဟုတ်ရာမိတ်ရှင်များ85ဝီထီလေးလာခဲ့တယ်နော်။ဒီရင်ကာမဇောဝါရမနောဓာရာဝီထီမှာကြတော့ဗနဝီထီလေးလာခဲ့ပါတယ်ဆိုရင်နှဝီထီနှဝီထီဟုတ်တယ်เนาะအဲ့တော့စုစုပေါင်းသူနဲ့သူနဲ့ပေါင်းပြီးတော့ဒီနေရာမှာဗနဝီထီလေးလာခဲ့တော့ဆိုရင်89ဝီထီဇလုံးပြီးပြီးသွားပြီဆိုတော့မှအိမ်မလို့ဘာဥဆက်လေးလာတော့ဆိုရင်ဝိပါကညရမဆိုတဲ့အဆင့်ကိုလေးလာတယ်အခုပြန်ပြီးလာပါတယ်ရှင်ရာမိတ်ရှင်များအာကန်ဒုကာအာကန်ဒုကာပါเนาะအခေတုကဝီတိအခေတုကဘဝင်စိတ်ကောင်းကိုလေ့လာခဲ့တယ်ဆိုတော့ဘာတွေအားလုံးပြီးသွားပြီတော့ဆိုရင်ကာမဇောတွေစောတဲ့ပင်စရွာရာဝီတိရောကာမဇောတွေစောတဲ့မနောရွာရာဝီတိရောသူတို့နဲ့သက်ဆိုင်ပြီးတော့သိရမယ်ဝိပါကနည်းရမှာအခေတုကဘဝင်စိတ်ဒီအကြောင်းအားလုံးကိုဘာဖြစ်ပြီးသွားပြီတော့ဆိုရင်လေ့လေ့ကျင့်ပြီးသွားပြီเนาะအဲ့လိုဆိုတော့ဘာလေးကျန်တော့ဆိုတဲ့ခါကျရင်အပနာဇောဝါရာမနောရွာရာဝီတိလေးပဲကျန်တော့တယ်เนาะဒါမိတ်ဆွေပြဝီတိမှာဟုတ်ပြီเนาะအပနာဇောဝါရာမနောရွာရာဝီတိဒါပဲကျန်အာရမေအဲဆိုရင်အပနာဇောလို့ပြောလိုက်တယ်ဆိုတဲ့ကွာဒရမိတ်ဆွေများဇော55ပါးရှိတယ်အဲ့ဒီဇော55ပါးဟာကာမဇောကဘယ်နှပါးတော့ရှင်20 29ပါးဟုတ်ပြီနော်ဒီကွာအပနာဇောကဘယ်နှပါးပါလဲ26ပါးဒါဆိုရင်ဒရမိတ်ဆွေများအခုမေ့ပြလိုက်ရတော့မှာဒီမေ့ပြလိုက်မယ်ဆိုတာခဏလေးမေ့ပြလိုက်မှာနော်ဟုတ်ပြီတော့မမေ့ပြလိုက်ရောကာမဇောတွေစောတဲ့ကိစ္စကိုခဏထားလိုက်တော့ဟုတ်ပြီနော်ခဏထားပြီးတော့အခုအပနာဇောတွေစောမယ်ဆိုအပနာဇော26ပါးဘာတွေလဲဒရမိတ်စိများအပနာဇော26ပါးဆိုတာဟာမဟာကုသေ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 ကုအဲ့ဒီတဲတဲမှာမှာမဟာကုတ်ကုသိုလ်တို့မဟာကုတ်ကရိယာတို့ဆိုတာဇန်စိတ်မဟုတ်ဘူးလားရှင်မိတ်ဆွေများဇန်စောဟုတ်ပြီနော်ဒါတွေကအားလုံးဒီဇန်စောတွေဖြစ်ပြီးတော့လောကုတ္တရာစိတ်ကကြတော့ဘာဇောပါလဲရှင်မိတ်ဆွေမေဇောဟုတ်ပါဘူးဟုတ်ဇောတွေဖြစ်ပါတယ်ဒါဆိုရင်အပ္ပနာဇော26ပါးဆိုတာအခြားမဟုတ်ဘူးဘာတွေလဲရှင်မိတ်ဆွေများဇန်စောနဲ့ဇန်စောဇန်စောကုသိုလ်ဟုတ်ပြီနော်ဒါဆိုရင်အခုအပနာဇောဝါရမနောဓာရာဝီထိဆိုတာဇောနေရာမှာဘာဇောတွေဇောတော့မလဲဇန်ဇောတွေဇောတော့မယ်ဇောမေဇောဖို့ဇောမေဇောဖို့ဇောဆိုတော့မေဇောဖို့ဇောတွေဇောမယ်ဆိုစောနာတုန်းကဒီဘက်မှာတုန်းကအိမ်မတို့တွေပင်စဓာရာဝီထိအခန်းတုန်းကဆိုလို့ရှိရင်ဒီနေရာမှာကာမဇောတို့ဒီဘယ်နဲ့ကျင်းဇောတယ်လို့သိခဲ့တာတော့ဆိုရင်ခဏကျင်းဇောတယ်ကျင်းဇောလေခဏကျင်းဒါကာမဇောခဏကျင်းအခုအဲ့ဒီကာမဇောခဏကျင်းဇောတဲ့နေရာမှာဘာဇောတွေဇောမှာတော့ဇန်ဇောမဇောမဇောဇန်ဇောအဲ့အဲ့ဒီဇန်ဇောမဇောပူဇောတွေမတိုင်းခင်မှာဟောဒီဇန်ဇောတွေမဇောတွေပူဇောတွေဆိုတာဘယ်ကတိစောချင်တိုင်းစောလို့ရတာမျိုးလားစောချင်တဲ့စောရတာမျိုးလားဟုတ်ပါဘူးဇန်နေရအောင်အားထုတ်လို့ဇန်ရပြီဆိုတော့မှဘာဇောတွေဇောမှာတော့ဇန်ဇောတွေမဇောစောနိုင်မှာကမတ်တေဖို့တွေရအောင်အားထုတ်တော့မတ်ရပြီဆိုတော့မှဘာဇောတွေဇောမှာတော့ဇောကိုဇောမှာပါရမယ်အဲ့တော့ကာမဇောလိုမျိုးအခုအိမ်မတို့အခုဆိုရင်ဘာဇောတွေဒလဇောစောနေတော့ခဲ့တဲ့ခါကျရင်ကာမဇောတွေရောက်ချောင်စောနေစောချင်တယ်လို့ဇောနေတယ်ဟုတ်တယ်ဟုတ်တယ်မိတ်ဆွေစောချင်တယ်လို့ဇောနေဒါပေမဲ့အခုဇန်ဇောတွေဇောနေသလားမဇောဘူးမဇောဘူးဇောတွေရောဇောသလားမစောဘူးဇန်စောမစောဖို့ဇောဆိုတာဘလို့မစောလို့ရမှာတော့အားထုတ်တော့မှဇောလို့ရမှာမဟုတ်ဘူးလားရှင့်ဟုတ်တယ်နော်ဒါဆိုရင်ကမ္မထံကနှစ်ပါးရှိတယ်ဘာကမ္မထံနဲ့ဘာကမ္မထံတော့သမထကမ္မထံပြီးတော့ဒီဘောဓနာဟုတ်ပြီနော်သမထကမ္မထံဆိုတာဟာဇန်နေရအောင်အားထုတ်မဲ့ပုဂ္ဂိုလ်ဟာသမထကမ္မထံကိုအားထုတ်ရမယ်သမထကမ္မထံမှန်ပါတယ်မှန်ပါတယ်မက်ဖို့ရဖို့ရဲ့အတွက်ဆိုရင်ဘာကမ္မထံကိုအားထုတ်ရမှာတော့ဝိပဿနာကိုအားထုတ်ရပါမယ်အဲ့တော့ဇန်နေရအောင်အားထုတ်ရင်ပဲဖြစ်မက်ဖို့ရအောင်အားထုတ်ရင်ပဲဖြစ်အဲ့ဒီကမ္မထံနှမျိုးရဲ့ကအားထုတ်တော့မယ်ဆိုရင်ချက်ချင်းအားထုတ်လို့ရတာမျိုးမဟုတ်ဘူးချက်မှာဘာတွေလုပ်ရတော့ပရိကံဥပ္ပဇာပရိကံဟုတ်ပါဘူးဟ
ဟုတ်တယ်နော်ကြိုတင်ပြင်ဆင်ရတာရှိတယ်လို့ပြောချင်တာဟုတ်တယ်နော်ကြိုတင်ပြင်ဆင်ရတာရှိတယ်ရှင်းမှာမဟာကုသဇောတွေဖြစ်နေသေးတယ်လို့အဲ့ဒီဇောတွေရဲ့နောက်မှာမှအပ္ပနာဇောတွေဟာနောက်ကနေလိုက်မှာဆိုတဲ့အခါကျတော့ကာမဇောတွေလိုမျိုးဟုတ်ပြီနော်ဝုန်ထောဆိုပြီးတော့ဆုံးသွားတာနဲ့တခါတည်းကာမဇောဆိုပြီးတော့ပြည့်မစောလိုက်ဘူးလို့ပြောချင်တာကွာသိတယ်မလားဘယ်ဇောတွေဘယ်ဇောတွေစောဖို့ဆိုရင်ရှေ့မှာဘာဇောတွေရှိဖို့လို့တော့အာထုတ်ချင်းလို့ဆိုရတယ်တမထသုံးမဟုတ်ဝိပဿနာအာထုတ်တယ်လို့ဆိုရတယ်ပရိကံနေပါရလိမ့်မယ်လို့ပြောချင်တာကုသိုလ်ဇောတွေရှိလာလိမ့်မယ်ပေါ့အဲ့ဒီဇောတွေရဲ့နောက်မှာမှာဘာဇောတွေလိုက်မှာတော့ဆိုရင်ဇန်ဇောတွေမဇောတွေဆိုရတယ်ဇန်ဇောတွေတမဇောတွေဟုတ်လားဒါဆိုလို့ရှိမှန်ပါတယ်အဲ့တော့အဲ့နာအဘနာသောဟာရမနောဒွာရာဝီတိခန်းကိုရောက်တဲ့အခါမှာဒရမိတ်ရှင်များဒီစကလုံးအစ်စ်တွေထပ်တွေ့ရတော့မှာနော်စကလုံးအစ်စ်တွေထပ်တွေ့ရတော့မှာဖြစ်ပါတယ်အဲ့ဒါလေးကိုအင်းမောင်ကပြပြချင်တာနော်ဒရမိတ်ရှင်များကဲဒါဆိုရင်စကလုံးအစ်စ်တွေမတွေ့ခင်မှာနည်းနည်း intro လုပ်ရတော့မှာပေါ့နော်ဘာလို့တော့ဆိုရင်ဒါအရေးကြီးတဲ့အခန်းခဏကိုရောက်လာပြီဆိုတော့ဒီအရှိပိုင်းလေးကနည်းနည်းလေးခတ်တာဦးနော်အဲ့တော့အော်ဟိုတနေ့ကြတော့ဆရာမကြီးဇာခွဲတွေပဲခုနှစ်လုံးမဟုတ်ပါလားဆိုပြီးဇာခွဲတွေလို့ဇောမဟုတ်ဘူးလို့မပြောနဲ့လို့ပြောချင်တာဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့ဒီအပ္ပနာဇောတွေမှာအပ္ပနာဇောဝါရကိုကြည့်တဲ့အခါကျဇာခွဲမဟုတ်ဘဲနဲ့ရှေ့မှာဇောလို့ပြောလို့ရတဲ့ဟာတွေရှိနေတယ်ပေါ့နော်အဲ့ဒါလေးတွေပြောပြချင်တာနော်တနေ့ကြသမီးကိုမေးတော့မှာမို့လို့ဇာခွဲလည်းမဟုတ်ဘဲနဲ့ဘာဖြစ်လို့ဇောလို့ခေါ်ရလဲလို့ဆိုရှာရှာဖွဖွေတွေမေးတတ်တယ်လေအဲ့လိုမျိုးတွေဟုတ်တယ်ဟုတ်ရန်ချက်ကိုကောင်းတာဆိုတော့ရန်ရန်အမေညံထူတော့တပည့်လေးများဆိုတော့ရန်ရန်ချက်ကိုကောင်းတာအဲ့လိုချက်ချင်းမေးတာချက်ချင်းသူတို့စဉ်းစားတာကို response ကောင်းနေရနေတခါတည်းထွက်တာเนาะအဲ့လိုအဲ့လည်းကောင်းပါလေတကယ်တည်းစားတာအဲ့လိုကသင်စားမှုလို့ပါဆရာမရဲ့စကားသင်စားမှုလို့အပြည့်သင်စားဖို့လို့ပါဟုတ်လားဒီโอเคဟုတ်ပါတယ်ဘာပေါ့ရှာရှာမေးတော့လေတကယ်သိချင်တော့မေးတော့လေဖြစ်ပြရတာပေါ့နော်ဟုတ်တယ်ဟုတ်အခုမှအရွယ်ရောက်တာဦးတီချေရဲ့ဟုတ်ပါတယ်သမီးကအိုနေပြီနော်ဒီမေရီအခုမှအရွယ်ရောက်တာ60ကျော်နေမေရီကခုမှအရွယ်ရောက်တာ90ကျော်ပြီလေကေကီလေးခရတယ်ကေကီလေးခနတိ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 အဲ့ဒီမှာခေချီလေးတွေအိမောကလည်းကြိုက်ပါတယ်အိမောကလည်းစတင်ရတာကိုအရန်ယူသွတ်တယ်ဝါသနာပါတယ်ဒါပေမဲ့အတန်းကြီးတွေမသိချင်ဘူးကလေးတွေပဲစတင်ချင်တာသိရမလားအဲ့လိုကလေးလေးတွေစတင်ရတာကိုကလေးတွေရပါဘူးဟုတ်တယ်အဲ့ဒါကြောင့်ပြောတာကလေးကြီးကပြောတာနားထောင်နေလေကလေးကြီးကပြောသည်မနားထောင်နေကလေးကြီးကပြောသည်မနားထောင်နေရမ်းချစ်ဖို့ကောင်းနေဟုတ်တယ်ဟုတ်ပြီပြည့်ပြည့်စင်စင်လေးနေစားအဲ့မှာကတိကတ်တာမေးတာတခုတည်းပါကြံတာအကုန်ကားထောင်ပါကလေးရဲ့တဘာဝအဲ့လိုကတိကတ်တာမေးအမလေးကမေးတာများလေးမောင်ရွှေဦးနဲ့ဆိုရင်တစ်ချိန်လုံးမေးခံနေရတာအဲ့လိုခဏခဏဟိုပေါ့သူကမျက်စိရှိမှမြင်တာအကုန်မေးတာမမီမိုးတွေရွာနေတယ်ဘာဖြစ်လို့ဘာတွေကအေးအေးမပတ်တာလဲဆိုတာပါသေးတယ်ဟုတ်မလားညတည်းကဘာလို့အေးအေးမပတ်တာလဲတို့အဲ့လိုမျိုးတွေရှောင်ရှောင်မေးတာပါဆိုသူနဲ့တခါခါကြာရင်ဘာဖြေရမှန်းမသိဘူးအဲ့လိုလေအဲ့တော့ဥမာကမောင်ရွှေဦးကြီးလိုက်လက္ခဏာဆီကနဲ့တွေ့ရောနာပြီရောတခုမေးတခုတော့တအားအမေးမြန်းထူတာအပြင်ထွက်ပြီးတော့သွားပြီးဟေးဆိုရင်တစ်ချိန်လုံးမျက်စိရှိမှမြင်တာအကုန်လုံးပါဇက်ကနေပေါက်ပေါက်ဖောက်ပြီးမေးတော့တာအဲ့မှာသူကအဲ့တော့ဆိုအိမ်မှာလေးချိန်ရနေပြီလေးစေးပဲဟမ်โอเคကဲဒါဆိုရင်အခုတစ်ခုတီးတော့ကြံနေเนาะအပ္ပနာဇောဝါရမနောဒွာရဝီထီကိုသွားမယ်ဒါဆိုရင်ဆော့ဆော့အပ္ပနာဇောနဲ့ပတ်သက်ပြီးတော့လေเนาะပြောပြပြသားပြီเนาะအပ္ပနာဇောဘယ်နှပါရှိသလဲ26ပါရှိတယ်အဲ့ဒီ26ပါဇောတဲ့အတွက်ကြောင့်မလို့အပ္ပနာဇောဝါရလို့ခေါ်ရခြင်းဖြစ်တယ်အဲ့တော့အပ္ပနာဇောဝါရမနောဒွာရဝီထီ၌တဲ့ဝိပုဒါယောအဝိပုဒါယောဟူ၍နှစ်ပါးပြရှိဘူးလို့ဒီလိုပြောတယ်အဲ့တော့ပုံမှန်အားဖြင့်ဆိုရင်ဒီမိတ်ဆွေများကာမဇောဝါရမနောဒွာရဝိထိတုံးကဆိုရင်လေဝိပုဒါယောအဝိပုဒါယောဆိုပြီးတော့တိခဲ့တယ်မို့လားမနောဒွာရကာမဇောမနောဒွာရဝိထိ
မာတော့ငါနဝီထိတိခဲ့တယ်မို့လားရှင်ဘာဝီထိနဲ့ဘာဝီထိလဲဝိဗုဒ္ဓယုံနဲ့အာဝိဇ္ဇာယုံဆိုပြီးသိခဲ့တယ်အဲ့ဒါနဲ့အခုအပ္ပနာဇောဇောတဲ့ခါကျတော့အပ္ပနာဇောဝါရမနောဒွာရဝီထိမှာဆိုရင်လေတဲ့ဝိဗုဒ္ဓယုံအာဝိဗုဒ္ဓယုံဆိုပြီးတော့နှစ်ပါးအပြားမရှိတော့ဘူးတဲ့ဒါမိတ်ဆွေများဘာဖြစ်လို့လဲအပ္ပနာဇောဆိုတာဟာဘာတွေရဖို့အားထုတ်တော့မှာတော့ဇန်နေရအောင်ဘက်ကိုရအောင်အားထုတ်ဖို့ရန်အတွက်ဇန်ရအောင်အားထုတ်မယ်ဟေးဆိုရင်ပထဝီကတိုင်းအစရှိတဲ့ထေရှားတဲ့ကတိုင်းအာယုံကိုအာယုံပြုတ်ပြီးတော့ပဲအားထုတ်ရမှာတော့ဒါမိတ်ဆွေများမက်ဖို့ရအောင်အားထုတ်တော့မယ်ဟေးဆိုရင်ဘာကိုပဲအားထုတ်ဘာကိုအာယုံပြုတ်ရမှာလဲရုပ်တရားနဲ့တရားတွေကိုဒါထိုင်ရင်ဘာဖြစ်ရမှာတော့အာယုံပြုတ်ပြီးတော့အားထုတ်ရမှာဖြစ်တဲ့အတွက်ကြောင့်အပ္ပနာဇောလို့ဆိုရဲဇန်နေရအောင်အားထုတ်တဲ့ဝီထိမတ်ဖို့ရအောင်အားထုတ်တဲ့ဝီထိဆိုတာထိုဝီထိတို့ဤအာယုံဒီထင်ရှားသောကတိုင်းပြည့်ညက်အာယုံတို့မဟုတ်ရုပ်နံအာယုံများသာဖြစ်တဲ့အတွက်ကြောင့်မလို့ဘာတစ်မျိုးတည်းသာဖြစ်ရမှာတော့ဝိပုတ္တာယုံတစ်မျိုးတည်းသာလျင်ဖြစ်ရတော့တာပေါ့တဲ့ဘာမေးစင်ဟုတ်ပြီနော်ဟုတ်ပြီနော်ဒါဆိုမနောဆရာမအဲ့ဒါမင်းကြောင့်လေးသွားတယ်မေးခွန်းဆရာမဘာဖြစ်လို့တစ်ခုတည်းရှိတာလဲဆိုအဲဘာဖြစ်လို့တစ်ခုတည်းရှိတော့ဆိုရင်နော်ဇန်ရအောင်မတ်ဖို့ရအောင်ထင်ရှားတဲ့ဘလို့အာယုံတွေပဲဖြစ်ရမှာမို့လို့တော့ကတိုင်းအာယုံနဲ့ရုပ်နဲ့အာယုံတွေကရုပ်နဲ့အာယုံတွေရှိမှသာရနိုင်တာဖြစ်တဲ့အတွက်ကြောင့်ဆန်စောမတ်စောဘုဇောတွေစောနိုင်တာဖြစ်တဲ့အတွက်ကြောင့်အပ္ပနာဇောဝါရမှန်ရင်ဘာတစ်မျိုးတည်းပဲလဲလွားမိတ်ဆွေများဝိပုတ္တယုံတစ်မျိုးတည်းဝိပုတ္တယုံအာယုံတစ်မျိုးတည်းပဲတစ်မျိုးတည်းပဲအဲ့ဒါဒီတစ်ပိုင်းကိုနားလည်သွားပြီလားရာမိတ်ဆွေများ။နော်ဝိပုဒ္ဓအာယုံနာပြန်ပြောနှစ်ပါးအပြားမရှိဘာတစ်ပါးတိတာရှိပါမလဲရှင်။နော်ဝိပုဒ္ဓအာယုံတစ်ပါးဝိပုဒ္ဓအာယုံတစ်ပါးတည်းလား။ဘာဖြစ်လို့လဲဆိုတဲ့အခါကြားလို့ရှိရင်ဇန်ရအောင်မတ်ဖို့ရဖို့ရတဲ့ဆိုရင်ထင်ရှားတဲ့ကတိုင်းအာယုံနေနဲ့ရုပ်နဲ့အာယုံတွေကိုအာယုံပြုမှတာဖြစ်လို့ပဲ။ကဲဒါဆိုရင်နောက်ဒုတိယတစ်ချက်ကိုကြည့်လိုက်ရအောင်။ဝိပုဒ္ဓအာယုံဝိထိဖြစ်တော်လဲပဲတဲ့။ဝိသေစိတ်အစမှာအပ္ပနာဇောများသောနေခြင်းကြောင့်အပ္ပနာဇောတွေရဲ့နောက်မှာတရားယုံကြနိုင်ခြင်းမရှိပါဘူးတရားယုံတို့မြည်ဒီဘာဖြစ်ရပါမလဲကာမဇောရဲ့နောက်ကာမတတဝါကာမအာယုံသုံးချက်စုံမှသာဖြင့်ဘာဖြစ်နိုင်တာလဲတရားယုံကြနိုင်တာပဲဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်အခုဒီမှာကြတော့ဘာဖြစ်နေလို့လဲတော့မိတ်ဆွေများအပ္ပနာဇောကြီးဖြစ်နေတာမဟုတ်ဘူးလားရှင်နော်ဆန္ဒအပ္ပနာဇောလေးကအပ္ပနာဇောရဲ့နောက်မှာတရားယုံကြနိုင်သလားဆိုရင်တရားယုံအင်္ဂါနဲ့မညီလို့တရားယုံအင်္ဂါအချက်ချို့သွားလို့မဟုတ်လို့ဝိပုတ္တယုံမှန်တော်လဲပဲတရားယုံကြခွင့်ရှိသလားတရားယုံကြနိုင်သလားဆိုရင်တရားယုံမကြနိုင်ပါဘူးဟုတ်ပြီနော်ရာမေးဆွေများဘာဇောတွေဇောနေလို့လဲရှင်အပ္ပနာဇောများဇောနေပဏာဇောတွေဇောနေတော့ပါအပ္ပနာဇောရဲ့အနောက်မှာတရားယုံလုံးဝမကြနိုင်လို့မကြပါဘူးနော်ရာမေးဆွေအဲ့ဒါဆိုရင်ဒါကြောင့်မလို့ဝိပုဒ္ဓယုံဝီထိတရားယုံကြတဲ့ဝီထိဖြစ်တော်လဲပဲတရားယုံမကြနိုင်တော့ကြဘာလို့မခေါ်နိုင်ဘူးလဲရှင်တရားရမနာလို့လည်းမစုံနိုင်ပါဘူးဟုတ်ပြီနော်အဲ့ဒါဒီတပိုက်ကလေးကိုနားလည်ပါသလားအတိတ်ကဒီတပိုက်ကလေးမှာဘာကိုပြောချင်တာရောဆိုရင်အပ္ပနာဇောတွေရဲ့နောက်မှာတရားယုံမကြနိုင်လို့တရားယုံမချနိုင်ဘူးဒါကြောင့်မလို့တရားရမနာလို့မဆိုနိုင်ဘူးဒီလိုပြောချင်တာပါနော်နောက်အပ္ပနာလို့ဆိုတဲ့ဇံမက်ဖို့ဇောများစောနိုင်ရာပုံကိုမှာလဲပဲတဲ့ပဋိသင်္ဍေအခိုက်ခဲကညံပါလာတော့ဘာပုံကိုသာဖြစ်ရပါမလဲတိဟိတ်ပုံကိုသာဟုတ်တယ်ဒရာမိတ်ဆွေများเนาะဇန်နီရအောင်အားထုတ်နိုင်တဲ့ပုံကိုမက်ဖို့ရအောင်အားထုတ်နိုင်တဲ့ပုံကိုဆိုတာဟာမွေးရပါပဋိသင်္ဍေကမ္မစပညာလို့ဆိုတာပေါ့နော်ပဋိသင်္ဍေစိတ်မှားတဲ့ကိုကဉာဏ်နဲ့ရှင်းလာရတယ်တိဟိပဋိသင်္ဍေဖြစ်ရမယ်လို့ပြောချင်တာတိဟိပဋိသင်္ဍေတိဟိပုဂ္ဂိုလ်ဖြစ်ရမယ်ဒါဘာပဋိသင်္ဍေလို့ပြောချင်တာလဲဆိုရင်တိဟိပဋိသင်္ဍေဘာနဲ့ရှင်းပြီးမွေးလာရမလဲအာလောဘဟိเนาะအဒောတာဟိအဓိကဘာပါလာရမလဲအာမောဟဟိလို့ဆိုရဲဘာပါလာရပါမလဲပညာဟိအာမောဟဟိလို့ဆိုရဲเนาะအမောဟဟိလို့ဆိုရဲပညာလေးပါလာရမှာမဟုတ်ဘူးလားရှင်မမေးဆွေများဟုတ်လားဟုတ်လားဟုတ်တယ်เนาะအဲ့ဒီလိုမျိုးမွေးရပါဒါဘာဖြစ်ရလို့ဆိုရင်ဒီဟိပုဂ္ဂိုလ်သားလေးဝိပဿနာ
တခြားတဲ့ဒီပုဂ္ဂိုလ်ဒီเนาะတိဟိပတိတန်ဒီလို့ဆိုတဲ့ဟိုကဒရမိတ်ဆွေများเนาะကာမဘုံမှာဆိုလို့ရှိလို့ရှိရင်ကာမဘုံသားတွေအတွက်ဆိုရင်မဟာဝိပတ်ညာနာတန်တယုတ်စိတ်လေးပါးတဲ့ကတပါးပါးနဲ့ပတိတန်နေနေတာပဲဟုတ်ဘူးလားကျွန်တော်ဒါလေးပုံသားအတွက်တော့ဆိုရင်ကာမပုံသားအတွက်ဆိုရင်ဒီကာမဒုက္ခခန္ဓာပုံသားအတွက်ဆိုရင်ဘာစိတ်နဲ့ပဲပဋိသင်နေနေရမလဲ။မဟာဝိပယ်ညာနာတန်ပြုတ်စိတ်လေးပါးတဲ့ကဘာနဲ့ပဋိသင်နေနေရပေါ့နော်။အဲလိုမျိုးအဲ့တော့ဆိုလိုချင်တဲ့သဘောကတိဟိပဋိသင်နေတာဖြစ်ရပါမယ်။နောက်အကြည့်တဲ့အဘနာဇောဝါရမနောဒွါရဝိသိညာတွင်ဒီအပိုင်းကတော့ရေးလာတဲ့အပိုင်းရပါပါပြီ။ဘဝင်ကဇလနာဘဝင်ကုပိစေတာမနောထွာရာဝေဇံမေနာမေနိုင်လို့ဒီလိုပြောရတယ်ဟုတ်ပြီနော်ဒါဆိုရင်ဆိုလိုချင်တဲ့သဘောကဘာကိုပြောတာတော့မနောထွာရာဝိသိတွေဆိုတော့တိတာဘဝင်မချဘူးเนาะဒါကြောင့်ဘဝင်ကဇလနာဘဝင်ကုပိစေတာမနောထွာရာဝေဇံနာဒါမအဲ့ဒီနာဒါမလေးဤအခြားမေနိုင်အခြားမေဆိုတော့နာဒါမထုတ်ပြီးသွားတဲ့နောက်မှာတဲ့အခုဒီကနေစပြပါမယ်နော်ရမိတ်ရှင်များကာမဝဆရညာနာတန်ပြုတ်ဇောများဖြစ်တော့မဟာကုသိုလ်ညာနာတန်ပြုတ်စိတ်၄ပါးမဟာကရိယာညာနာတန်ပြုတ်စိတ်၄ပါးဘောင်း၈ပါးမှတပါးပါးသည်ဘာဇောအမိရလျက်လဲကာမတိဟိဇောဥပစာရာတမာတိဇောအမိရလျက်ရဲ့ဟုတ်ပြီနော်အဲ့ဒီဘိုက်ကလေးကိုကြည့်ထားမယ်နော်ရမိတ်ရှင်များအင်းမအခုရှင်းပြတော့မယ်နော်အော် sorry အပနာဇောဝါရမနောဒွာရဝီတိအပနာဇောဝါရမနောဒွာရဝီတိနာဘဝင်ကဆလနာဘဝင်ကပိတိကမနောဒွာရာဝေဇေတို့ဤအခြားမဲ၌အလုပြောပါကလေးကာမတိဟိဇောဟုတ်သလားရှင်ရမိတ်ရှင်များကာမတိဟိဇောနောက်ထဲမှာဘယ်လိုရေးထားပါသလဲကာမကာမဝဆရညာနာတံပြုဇောလို့ရေးတယ်နော်အဲ့နော်ညာနာတံပြုဇောနောက်ထပ်အတိုင်းရေးပြမယ်နော်အဲ့မှာညာနာတံပယောဇောအဲ့ကာမဝဆရညာနာတံပြုဇောဆိုတော့ဟုတ်တော့အမ်အမဒဲနာရောင်းရတဲ့နေဆိုင်။အော်။ဒီကူတာကအမဒဲနာ။အဲ့ဒီကူတာကအမဒဲနာဆိုတာမသိဘူး။မင်းတို့ကပြောတာ။အဲ့။ကျွန်တော်။အဲ့ဒုစရ။ကာမဝေဆရာနော်ညာနာတံပြုတ်သောအဲ့ဒါကာမဝေဆရာညာနာတံပြုတ်သောဆိုတော့ဘယ်ဇောတွေဖြစ်မလဲကြည့်ကြည့်လိုက်နော်ရာမိတ်စင်များကာမဇောနော်ကာမဇော29ပါးထဲမှာညာနာတံပြုတ်သောအမည်ရတဲ့စိတ်ကာမဇော29ပါးဘာတွေလဲရာမိတ်စင်များကာမဇော29ပါးကအာကုသိုလ်စိတ်12ပါးရေကုသိုလ်စိတ်12ပါးမဟာကုသိုလ်စိတ်ရှိပါရဲ့မဟာကရိယာစိတ်ရှိပါရဲ့တိတုပ္ပတ္တိတုပ္ပတ္တိအဲ့ဒီ29ပါးထဲမှာညာနာတံပြုတ်လို့အမည်ရတဲ့စိတ်ဒီမဟာကုသိုလ်နဲ့မဟာကရိယာထဲမှာပဲရှိတာဟုတ်ကူလားရှင်ဒီထဲမှာညာတံ4ပါးရှိတယ်ညာဝိက4ပါးရှိတယ်ဟုတ်တယ်ဟုတ်ရမိတ်ဆင်များမဟာကရိယာမှာလည်းညာတန်ကပါရှိတယ်ညာဝိကလေးပါရှိတယ်ဟုတ်တယ်နော်ရာမိတ်ရှင်များအဲ့လိုဆိုတော့ကာမဝဆရာညာနာတန်ပြုတ်သောဆိုရင်ဘာနဲ့ဘာပဲရမှာတော့မဟာကုသိုလ်ညာတန်လေးနဲ့မဟာကရိယာညာတန်လေးမဟာကရိယာညာတန်လေးဟုတ်တယ်ဟုတ်เนาะဒါကြောင့်မလို့ကာမဝဆရာညာနာတန်ပြုတ်သောဆိုရင်မဟာကုသိုလ်ညာတန်လေးပါမဟာနော်မဟာကရိယာညာတန်လေးပါလို့ပြောတာဖြစ်ပါတယ်။ဒါဆိုနားလည်သွားပြီလားဒီကြောင်ကို။ဟုတ်ပြီနော်မက်ဆေ့ချ်အောက်ထဲမှာရေးထားတယ်။နော်ကာမဝေဆရာညာနာတန်ပြုတ်သောများဖြစ်သောမဟာကုသိုလ်ညာနာတန်ပြုတ်စိတ်လေးပါမဟာကရိယာညာနာတန်ပြုတ်စိတ်လေးပါဘောင်း၈ပါးမှတပါးပါသည်။
အဲ့ဒီမှာနာမည်တွေပြောနေတာเนาะဘာဇောတွေအမည်ရလဲရတဲ့တုံးလွာမိတ်ဆွေများကာမကာမတိဟိဇောတိဟိဇောကာမတိဟိဇောနောက်တစ်မျိုးဘယ်လိုခေါ်ပါသလဲဥပါဒိတာယသမာသမာဓိဇောဟုတ်ပါဘူးဥပါဒိတာသမာဓိဇောဟုတ်ပါเนาะဒါဆိုရင်လွာမိတ်ဆွေများကာမဝဆရညာနာတန်ပြုတ်ဇောဆိုရင်လည်းဘယ်စိတ်ကိုပဲပြောတာတော့မဟာကုသိုလ်ညာတန်လေးမဟာကရိယာညာတန်လေးကာမတိဟိတ်သောဆိုရင်လည်းဘယ်စိတ်ကိုပဲပြောရလဲမဟာကုသိုလ်ညာတန်လေးမဟာကရိယာညာတန်လေးဥပါစာရသမာဓိသောဆိုလည်းဒါပဲလေဒါမေးစေများမဟာကုသိုလ်ညာတန်လေးမဟာကရိယာညာတန်လေးကရိယာညာတန်ဟုတ်ပြီเนาะအဲ့တော့ဒီခုတည်းပဲเนาะရာမိတ်ဆွေများဥပါဒါရသမာဓိဇောကာမတိဟိတ်ဇောကာမဝဆရညာနာတန်ပြုတ်ဇောဆိုရင်စိတ်ဗဏ္ဍပါပဲရမှာလေရှင်၈ပါးပဲရမှာတွေ့လား၈ပါးပဲရမှာเนาะအဲ့ဒီစိတ်၈ပါးပဲကာမတိဟိတ်ဇောလို့မြင်လိုက်တာ ਨੇ ဘယ်စိတ်တွေလဲတန်ခနဲ့ခနဲ့ဒီစိတ်တွေပဲဆိုတာတန်သိရတော့မယ်เนาะအဲ့တော့ဒီစိတ်แท้ကဒီစိတ်၈ပါးแท้ကတပါးပါးသည်ထိုစိတ်၈ပါးแท้မှကာမဟိတ်ဇောဆိုတဲ့၈ပါးแท้မှတဘာဘာသည်ဟုတ်ပြီเนาะတဘာဘာသည်ဆိုပြီးတော့ဆက်ပြီးတော့ဘာလို့ပြောထားပါသလဲမန္တပင်ငါလို့ဆိုရဲနှုံတော်ညံ့တော်ပညာရှိသူ၌ပရိကံဥပ္ပစာအနုလောကတရေဘူဟု၏လေးချိန်တိုင်းအောင်စောဤဆိုတော့ဒီနေရာမှာဟောဒီကာမတိဟိဇောဥပ္ပစာရတမာတိဇောရှစ်ပါးထဲမှာတဘာဘာသည်တဘာဘာသည်မန္တပင်ငါပုဂ္ဂိုလ်မှာဆိုရင်เนาะမန္တပညာပုဂ္ဂိုလ်အတွက်ဆိုရင်ပရိကံဥပ္ပစာပေါ့နော်ဥပ္ပစာ sorry ဥပ္ပစာเนาะအနုလုံเนาะကောတရေဘူးဆိုပြီးတော့ဘယ်နဲ့တင်စောပါတယ်ဆိုရင်၄ချိန်စောမယ်တဲ့ဓမ္မိတ်ဆွေများဟုတ်ပြီเนาะဘယ်နဲ့တင်စောပါတယ်၄ချိန်စောပြီးတော့ပြည့်တဲ့ပုဂ္ဂိုလ်လို့ဆိုရဲဒိဋ္ဌာပညာပုဂ္ဂိုလ်ဆိုရင်ပရိဒံမပါတော့ဘူးဘာလို့ပြောပြီးတော့ဆိုတော့ကဥပ္ပစာအနုလောဘောဓရဘူးဆိုပြီးတော့ကာမတိဟိတ်ဇောတိဘဏ္ဍိန်ဇောလုံးဆိုရင်သုံးနေဇော၍ဖြစ်လာရပါသည်ဟုတ်ပြီနော်ဒါဆိုရင်ဉာဏ်စီထဲမှာကြည့်ကြည့်ပါเนาะနာဓမ္မဘဝင်ငါဇလနာဝင်ကိုပြည့်စေတာမနောဓာရာဝိဇန်ဤအခြားမင်း၌ကာမဝဆရာညာနာတံပြုတ်ဇောများဖြစ်သောငါကုသိုလ်ညာနာတံပြုတ်စိတ်၄ပါးမှာကရိယာညာနာတံပြုတ်စိတ်၄ပါးတနည်းအားဖြင့်ပြောရင်ကာမတိဟိတ်ဇောဥပ္ပစာရသမာတိဇော၈ပါးအแทမှတပါးပါသည်ဟုတ်သလားရှင့်တပါးပါသည်ဒီ၈ပါးတွေကတပါးပါသည်မနာပညာပုဂ္ဂိုလ်အတွက်ဆိုရင်ဘယ်နှချိန်ဇောပါသလဲ၄ချိန်ဇောမယ်၄ချိန်ဇောတယ်ဒေကာပညာပုဂ္ဂိုလ်ဆိုရင်ဘယ်နဲ့ချိန်စောပါမလဲ၃ချိန်စောအဲ့တော့ဒါမိတ်ဆေများပုဂ္ဂိုလ်ကိုပုဂ္ဂိုလ်အားလျော်စွာခြားကြည့်လိုက်တဲ့အခါကျတော့မနာပညာပုဂ္ဂိုလ်လို့ပြောတဲ့အခါမှာနော်မနာပညာပုဂ္ဂိုလ်လို့ပြောတဲ့အခါမှာဝင်ငါဇလနာဝင်ကူဖြစ်စေတာမနောဓာရာဝိဇ္ဇေပရိဒေဥပ္ပစာအနုလောဘဒရဘူးဖြစ်သွားပြီပေါ့ဟုတ်သလားရှင့်ဒါစီတဲမှာမြင်ပါလားဟုတ်ကဲ့ဟုတ်ပါတယ်ဒီကပညာပုဂ္ဂိုလ်ဆိုရင်ဘင်္ဂဆလနာဝင်ပြည့်စေတာမနောဓာရာဝင်စေပြိတံမပါတော့ဥပ္ပစာဥပ္ပစာအနုလောကောတရဘုဆိုပြီးတော့ဟောဒီပြိတံဥပ္ပစာအနုလောကောတရဘုဆိုတာဘာဇောတွေပါလဲဓမ္မိတ်ဆွေများကာမတိဟိဇောသမာဓိဇောသုပ္ပစာယသမာဓိဇောအဲ့တော့ဒီနေရာလေးမှာဒီ၈ပါးတည်းကတပါးပါးဒီမန္တပညာပုဂ္ဂိုလ်မှာဆိုရင်၄ချိန်စောတယ်ဒိဋ္ဌပညာပုဂ္ဂိုလ်မှာဆိုရင်၃ချိန်စောပြီးတော့ဖြစ်လာရတယ်အဲ့ဒီကာမတိဟိဇောတွေရဲ့နောက်မှာဒါဟုတ်ပြီနော်ဒီကာမတိဟိဇောတွေရဲ့နောက်မှာနော်ကာမတိဟိဇောတို့ရဲ့နောက်ကြတော့မှဘာဇောတွေလာမှာတော့ဆိုရင်ဒီဘက်တစ်ချမ်းမှာစောစောကအခုဓမ္မိတ်ဆွေများအဲတရားတော်မယ်နော်ဇန်ဇောတွေမဇောပုဇောတွေတိုက်တော့မှာဖြစ်ပါတယ်နော်ပနာဇောဟုတ်ပြီနော်အဲ့တော့ဆိုလိုချင်တဲ့သဘောကနော်ကာမဇောအပနာသောဝါရမနောဓာရာဝီတိဆိုတာရှေ့မှာဒီရှေ့မှာဘာဇောတွေဇန်ဇောမဇောဖိုဇောလို့ဆိုတဲ့အပနာဇောတွေမလာခင်မှာဘာဇောတွေရှေ့မှာရှင်လာပါတလေဓမ္မိတ်ဆွေများကာမဇောတွေပါပါဒီဟာတိဟိတ်ဟုတ်ပြီနော်ကာမတိဟိတ်ဇော
No, Eddie Gamati is a Balu Cotti, no, do go. Upa Sara, Eddie's already a young mamma, Marilara Valation, Mamma Zinia, Epanazo, Mezzo, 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 โอเคได้ทําหมดสาวแท้มาบลูอีทารงสุดแล้วขาจ้ะรอสนะပြောเลยเซนนี่อ่ะอ้าทุ๊ดๆไม่ใช่จุติญพิยะได้บริเดนนี่ใช่ดิไอ้นี่บริเดนนี่หาบาริเบ้ตรงสุดกามาที่ให้ซอนี่แหละเพชรบาเลยหอบพี่เนาะเราไม่เสียเนี่ยโอเคทีนี้น้าแหละบาล่ะရှင်น้าแหละบาพี่น้าแหละเนาะโอเคถ้าทําหมดสาวแท้มาบลูอีทารงสุดแล้วขาจ้ะรู้สิหิงเนาะเราไม่เสียเนี่ยทีนี้เสร็จตะลงมานี่เดี๋ยวเปลี่ยนเต็มบ่มั้ยบาเพชรโหลเลยสุดแล้วขาจ้ะรอดีสักก
Ya tu kan. Okey. Asal ye. Itu buat teacher. Jesus tema ye. Eh di lesa ka ni la me. Hello re. Yan ni. Yan ni sin pi ni da ba. Mi pya da chain so dor dor sin ma pi da ba lo sait ka pa ma ya sa da ka kaung kaung go ma de ya. Ho de teacher mi ya le pye de. Ma le ma la ba teacher. Mi ya le de ki ki ko ko pye la le teacher. A ko pye chi de chi de ma ya. Yan ni 6 nai we chain so ta ka ma mi ne ma de ya. Hello, Jaya Balashe. Jaya Bali. Jaya Bali Siyama. Ara so yin no ara so yin belo le twa ya mle di sa ka dai ma thong phet de lo na ge ha pe no ke da so yin chi ya ro ma paw no di ma ja ro ki pauk ko ma tat daw ba no a so yin ကင်မရာလေးပိတ်ထားလိုက်မယ်နော်ဘာလို့တော့ဆိုရင်နှစ်ဖူးပဲမြင်နေရမှာဆိုလို့အဲ့တော့အပနာသောဝါရမနောဒွာရဝီတိမှာဘွေငါဇလနာဘွေကုပစ္စေတာမနောဒွာရဝဇန်းနာနော်ကာမတိဟိတ်ဇောတွေဖြစ်တော့မဟာကုတုညာတန်လေးမဟာကရိယာညာတန်လေးဟုတ်တယ်နော်ကာမတိဟိတ်ဇောဥပစာရတမာတိဇောလို့ဆိုရဲပေါ့နော်ဥပစာရတမာတိဇောဆိုရဲမဟာကုသိုလ်ညာတန်လေးမဟာကရိယာညာတန်လေးပါ၈ပါးတည်းကတပါးပါးသည်မနာပညာပုဂ္ဂိုလ်အတွက်ဆိုရင်ပရိကံဥပ္ပဇာအနုလုံဂေါတရပုဆိုရဲအမည်ရပြီးတော့၄ချိန်စောမယ်တိခါပညာပုဂ္ဂိုလ်ဆိုရင်ပရိကံမပါတော့ဘူးဥပ္ပဇာအနုလုံဂေါတရပုဆိုပြီး၃ချိန်စောမယ်အဲ့ဒီ၃ချိန်ရဲ့နောက်မှာမှာပါဇောတွေလိုက်မှာပါလဲရှင်အပနာဇောတွေလိုက်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်ရာမိတ်ရှင်များအဲ့ဒါဆိုရင်နားလည်ပြီလားအပနာဇောလို့ဆိုရဲဒီနေရာမှာဇန်ဇောတွေမဇောဖို့ဇောတွေမဇောခင်မှာရှေ့မှာဘာဇောတွေဇောပြရတော့ကာမတိဟိတ်ဇောတွေဇောပြရတယ်ဆိုတာလေးကိုနားလည်ဖို့လိုအပ်ပါတယ်ရှင်အဲ့ဒီထိနားလည်ပါသလားရှင်ဟုတ်ကဲ့နားလည်ပါဟုတ်ပါပြီအဲ့တော့ပရိကံဥပ္ပဇာအနုလုံဆိုတာဇောဇောဇာဇာဇာလို့တော့မရေးဘူးเนาะဇာခွဲလို့တော့မရေးဘူးဒါပေမဲ့ဒရမိတ်ဆွေများဘာလို့မှတ်ထားရမလဲဇောလို့မှတ်ထားရမယ်เนาะဟုတ်တယ်ဟုတ်ဘာဇောတွေတော့ဒရမိတ်ဆွေများကာမတိဟိတ်ဇောဥပ္ပဇာတိဟိတ်ဇောကာမတိဟိတ်ဇောဥပ္ပဇာကာမတိဇောဟုတ်ပြီနော်စိတ်အနေနဲ့ကြည့်မယ်ဆိုရင်ဒီစိတ်တွေအားလုံးဒီဘာစိတ်တွေရတယ်လဲမဟာကုသိုလ်ညာတန်နော်ဒီပါရဲ့မဟာကရိယာညာတန်ဒီပါရဲ့ဟုတ်တယ်နော်မဟာကရိယာညာတန်ဒီပါလဲရှစ်ပါးဖြစ်ပါတယ်နော်ရောင်းမေးစင်ဟုတ်ပြီနော်လက်ချပြီးမှလည်း၄တော့လက်ချပြီးမှပဲပရိကံဘာဝနာနဲ့ဥပ္ပစာရဘာဝနာဒီတတိယအဆက်ထမှာကားလို့ရ
အဲ့အနုလုံကအနုလုံစောကဘယ်လိုမျိုးလဲဆိုတော့မသိသေးကျွန်တော်လည်းစာလို့အနုလုံအခုပါမှာလေးစာအုပ်ထဲမှာပါမှာအခုဖတ်ခိုင်းတော့မယ်နော်အနုလုံအဲ့ဆိုရင်မဆုစာအုပ်ရဲ့စာမျက်နှာ30မှာရှိမယ်လဲထင်တယ်ဟုတ်သလားရှင်ရမိတ်ဆွေများဟုတ်ကဲ့အပနာဇောဝါရမနောဒွါရဝီထိအခန်းမှာဥပစာရတမာတိဇောများကာမတိဟိတ်ဇောများဆိုတဲ့ကုသိုလ်ကိုတွေးပါလားရှင်对吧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 对အပနာဇောများဖြစ်ပေါ်ရန်ဆိုတော့ဇန်ဇောတွေမဇောဖို့ဇောဖြစ်လာဖို့ရဲ့အတွက်ရှေ့မှာကြိုကြိုတင်ပါလို့ရတာတော့ဆိုရင်ပြင်ဆင်ရတာပြုပြင်ရတာကိုပြောတာဟုတ်တယ်ဥပမာဆိုကြပါစို့ဒရမိတ်ဆွေများပထဝီကတားကိုအားထုတ်တော့မယ်ပေါ့ဟုတ်ပြီနော်တမထကိုအားထုတ်တော့မယ်အဲ့ဒီတမထတဲ့ကမှပထဝီကတားကိုအားထုတ်မယ်ဟေးဆိုရင်ဥစာပထမယောဂီပုဂ္ဂိုလ်ဟာဘာကိုပြင်ဆင်ရတော့ဆိုရင်ပထဝီကတားဝန်းလေးကိုပြင်ဆင်ရတာပေါ့ဟုတ်တယ်နော်မာသကောလောက်ကျဲတဲ့ပထဝီကတိုင်းဝန်မြေကြီးအဝဝိုင်းနေလုံးမဲ့တိတိချာချာချာနာနာဘာလုံးမလုံးထောင်းမွေနေအောင်လို့ဒီပထဝီကတိုင်းလေးကိုပြင်ဆင်မယ်ပြင်ဆင်ပြီးသွားတဲ့အခါကျလို့ရှိလို့ရှိရင်ကမ္မထန်အားထုတ်လို့တင့်တော်မဲ့နေရာကိုသွားမယ်ဒီပထဝီကတိုင်းဝန်ကိုနေရာချပြီးသွားတော့ပရိကံပြုတယ်ဆိုတာဘာကိုပြောတာတော့မျက်စိနဲ့ဗဂတိမျက်စိနဲ့ကြည့်ပြီးတော့နှုတ်ကနေပဲဖြစ်စေစိတ်ထဲကနေပဲဖြစ်စေဘာလို့ပွားများနေရမှာတော့ပထဝီလို့ဘာလို့နေရမှာတော့ရွတ်ဆိုပွားများနေတာဟာအဲ့ဒါပရိကံပဲအဲ့ဒီလိုရွတ်ဆိုပွားများတာဘာဖြစ်လာဖို့လဲဇန်နေရဖို့ရန်အတွက်မဟုတ်ဘူးလားရှင့်ဟုတ်တယ်နော်အဲ့ဒါဇန်ရဖြစ်ရန်အတွက်ဟုတ်ပြီနော်ကြိုတင်ပြင်ဆင်ရတာပြင်ပြင်စီစဉ်ရတာပရိကံပြုတယ်လို့ဒီလိုပြောတာပေါ့နော်နောက်တစ်ခုဥပစာဆိုတာဘာကိုပြောပါသလဲအပ္ပနာသောများနှင့်မင်းဝေဝေမင်းဝေဝေမှာဟုတ်လားမင်းဝေအပ္ပနာသူရှိနာသူသိစုကရတာကိုစိတ်ပြင်၍ဥပ္ပစာယဟုခေါ်သည်ဥပ္ပစာယပါဥပ္ပစာဟုခေါ်သည်ဒါကြတော့ဥပ္ပစာဆိုတာအနီးအနာအနီးဝန်းကျင်ကိုပြောတာပဲဟုတ်တယ်လားအိမ်ဥပ္ပစာကျောင်းဥပ္ပစာဆိုတာကျောင်းနာအိမ်နာလို့ပြောတာမဟုတ်ဘူးလားရှင်ဟုတ်တယ်နော်ဟုတ်ပါတယ်ဒါဆိုရင်ဒီမှာပြောတဲ့ဥပ္ပစာဆိုတာဟာလည်းအဲ့ဒီလိုပဲဘယ်ရဲ့အနီးအပားကိုရောက်လာတာလို့ဆိုရင်ဇန်မက်ဖို့ဒိုးဤအနီးအပားကိုရောက်လာတာဖြစ်ပါတယ်ဟုတ်ကဲ့ဘယ်နေရာကိုရောက်လာတာတော့အနီးဝန်းကျင်ကိုရောက်လာတာဘယ်ရဲ့အနီးဝန်းကျင်ကိုရောက်လာတာတော့ဇန်မက်ဖို့ဒိုးဤအနီးဝန်းကျင်ကိုဟုတ်ပြီနော်ဒရမိတ်ဆွေများကမ္မထမ်းပိုင်းမှာသင်ရတယ်မှတ်လားဟုတ်ကဲ့ဥပစာယဘာဝနာจิตတာဥပစာယဥပစာရဘာဝနာဟုတ်တယ်ဟုတ်ပရိကံမဘာဝနာဥပစာရဘာဝနာအပ္ပနာဘာဝနာဆိုပြီးတော့လေဘာဝနာသုံးပါးသင်ခဲ့ရတယ်မဟုတ်လားသင်ရပရိကံမဘာဝနာဆိုတာဘာကိုအာရုံပြုတော့ဆိုရင်ပရိကံမကိုအာရုံပြုပြီးတော့ဖြစ်တာလေဥပစာရဘာဝနာကတော့ပုံမို့ပြီးတော့ရင်းချက်ဒီငိမ့်နဲ့ဥပစာရဘာဝနာနိမိတ်ကိုအာရုံပြုပြီးတော့ဥပစာရဆိုတဲ့သဘောကအပ္ပနာရဲ့နိဝန်ကျင်ကိုရောက်လာတာဟုတ်ဘူးလားဆိုလိုချင်တဲ့သဘောကဇန်ရဲ့အနီးဝန်းကျင်ကိုရောက်လာတာကိုပြောတာဖြစ်ပါတယ်။ဒါကြောင့်မလို့ဥပစာရပရိကံဥပစာဆိုတာဘာစိတ်ကိုပြောတာတော့ဆိုရင်အပ္ပနာသောများနဲ့မနီးမဝေးအနီးနား၌ဖြစ်သောအပ္ပနာသို့ရှေးရှုကဲ့ရောက်တတ်သောအပ္ပနာသို့ရှေးရှုကဲ့ရောက်တတ်သောဆိုရင်ရှေ့ဆက်သွားရင်ဘယ်ဘဲရောက်တော့မှာတော့အပ္ပနာပဲရောက်တော့မှာနော်။ဒါကြောင့်မလို့ရှေးရှုကဲ့ရောက်တတ်သောစိတ်ကိုဘာစိတ်လို့ခေါ်ပါသလဲ။ဥပစာစိတ်လို့ခေါ်တာဖြစ်ပါတယ်နော်။စိတ်ကိုပြောစိတ်ကိုပဲပြောရနော်။နောက်ခုကအနုလောအနုလုံကြတော့ဘာလို့ပြောပါသလဲရှင်မိတ်ဆွေများအောက်ပရိကံဇောနဲ့ပရိကံဇောအပ္ပနာဇောနဲ့လျော်စွာဖြစ်သောစိတ်ကိုဘာလို့ပြောပါသလဲဖြစ်သောစိတ်ကိုအနုလုံခေါ်ပါသည်အဲဆိုရင်ရမိတ်ဆွေများကြည့်ကြအောင်ဘွယ်ငါဆလနာဘွယ်ကုပြည့်စေတာမနောဒွာရာဝေဇံပရိကံဥပ္ပဇာအနုလုံကတော့ရဘူးဒီဘက်တစ်ချမ်းမှာဘာဇောတွေလာပြီတော့ဆိုရင်ဇန်ဇောနဲ့မဇောဖို့ဇောတွေလာပြီဟုတ်ပြီနော်ဘာဇောတွေလာပြီတော့ဇန်မက်ဖို့ဇောတွေလာပြီပေါ့ဟောဒီအနုလုံဆိုတဲ့စိတ်ကလေးကိုကြည်ကြည်လိုက်မယ်ဒီအနုလုံဆိုတဲ့စိတ်ကလေးကိုကြည်လိုက်တဲ့အခါမှာသူ့ရဲ့အောက်လို့ပြောရင်ဒီဘက်မဟုတ်ဘူးလားရှင်ဟုတ်ပါတယ်ဟုတ်တယ်လားသူ့ရဲ့အထက်လို့ပြောရင်ဒီဘက်မဟုတ်ဘူးလားရှင်ရမိတ်ဆွေများဟုတ်ပါဟုတ်တယ်နော်ဒါကြောင့်လို့ဒ
ดีอนุลงสุเรศกลียาบาวโลกไปเลยตู้เย่เอาเพื่อเดฮอร์รี่บริการอุปสรรคโซรีเนี่ยแทบเพื่อต่อฮอร์รี่เจนโซแมโซรีเนี่ยกูเลี้ยวซ้ายเพื่อต่อเสกเลี้ยวซ้ายเพื่อต่อเสกสุราก้าไล่เลี้ยวนี่ถุยเพื่ออนุลงไปละเอาอุปสรรคบริการโซรีเนี่ยแทบเอปนาโซรีเนี่ยเลี้ยวซ้ายเพื่อเดเนาะเลี้ยวซ้ายเพื่อเดสุราสนับเบียร์ไล่เลี้ยวนี่ถุยเพื่อเดเสกกูภาษาอีกเบียร์อะไรส่วนอนุลงอนุลงเบียร์อะไรแต่ป่ะเขาบีน้องเราไม่ใช่เนี่ยแล้วนู่นเราสุดแล้วแต่พอไล่เลี้ยวนี่ถุยเพื่อดาวเจ้าราเพื่อบ้านบ้านเนี่ยบ้านเนี่ยเนาะไล่เลี้ยวนี่ถุยเพื่อดาวเอาเนี่ยอ๋อเทนเนี่ยอ๋อไล่เลี้ยวนี่ถุยเพื่อเดสิคลีกูอันนู่นเราลูดีลูเจ้าราเพื่อบ้านเลยเช่นเราไม่ใช่เนี่ยดีที่ยาแต่ละยาไม่บาดเลยว่าเปล่าไปเนาะแกถ้าเจอเราตะคุก็ตะระพูสราลิกูปูซอจิยาเอาရှင်ว่าไม่ใช่เนี่ยก็ตะระพูอันหน่วยกามอนวยกูนี่ตะเมกูนี่เสร็จนี่เสร็จมาแล้วนี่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 มาอัปปนาโซลูกပြောရင်ဒီနေရာမှာဘာဇောဆောနိုင်တာတော့အပ္ပနာထဲမှာဇန်ဇောတွေလည်းဆောနိုင်တယ်နောက်တစ်ခုကမက်ဖို့ဇောတွေလည်းဆောနိုင်တယ်မဟုတ်ဘူးလားရှင်ညီမမိတ်ဆွေများဇန်ဘာဇောတွေဆောမှာတော့မက်ဖို့ဇောတွေဟုတ်တယ်เนาะဒီကောတရဘူးရဲ့နောက်မှာပဲကဲဒါဆိုရင်ညီမမိတ်ဆွေများဝင်ငါဆလနာဝင်ကူပြည့်စေတာဟောဒီဇန်ဇောဆောတဲ့နေရာကိုကြည့်မယ်ဒီဇန်ဇောဆောတဲ့နေရာကိုကြည့်မယ်ကောတရဘူးစိတ်ကလေးချုပ်သွားတာနဲ့ဟိုဘက်မှာဇန်ဇောလေးတစ်ကြိမ်ဇောလိုက်ပြီပေါ့အဲ့တော့ကောတရဘူးအထီးဒီတော့ဇန်ဇောဆောတယ်ဆိုတာဇန်ဇောဒီဘာစိတ်ဖြစ်သွားတာတော့ညီမမိတ်ဆွေများမြင်းမြတ်တယ်လို့ဆိုရဲမှာဟုတ်လားရှင်ဟုတ်ပါလားဟုတ်ပါဇန်ဇောတွေကမြင်းမြတ်ချင်းလို့ဆိုရဲဘာစိတ်ပါလဲရှင်ညီမမိတ်ဆွေများဟုတ်စိတ်မဟဲ့ကုတ်စိတ်ဟုတ်ရင်တကယ်တော့ဇန်ဇောတွေဇောလိုက်တာဟာဘယ်အနယ်ကိုရောက်သွားတာတော့ဆိုရင်မဟဲ့ကုတ်အနယ်ကိုရောက်သွားတာဖြစ်ပါတယ်အဲ့တော့မဟာကုတ်အနွယ်ဇန်ဇောတွေမဖြစ်ခင်တုန်းကဟောဒီဂေါတရဘူးအထီးဒီဘာအနွယ်ပဲတော့ဆိုရင်ကာမပဲရှိနေတယ်မဟာရှင်သားမိတ်ဆွေများကာမအနွယ်ဟုတ်တလားဒီစိတ်တွေအလုံးကဘာစိတ်တွေတော့မဟာကုတ်တို့ညာတန်လေးမဟာကုရညာတန်လေးကာမစိတ်တွေမဟုတ်ဘူးလားရာမိတ်ဆွေများဇာနာဝီထီကိုကြည့်လိုက်တဲ့အခါမှာဇန်ဇောတွေမစောခင်အထီးဒီဘာအနွယ်ပဲလဲရှင်သားမိတ်ဆွေများကာမဇန်ဇောတွင်ဘယ်အနွယ်ဖြစ်သွားပြီလဲရှင်မဟာကုတ်အနွယ်ဖြစ်သွားပြီဟုတ်ပြီနော်အဲဆိုရင်ဒါဇန်ဇောတွေဇောတဲ့ဘာဝီထီမှာတော့ဆိုရင်ဇာနာဝီထီမှာဟုတ်ပြီနော်ဘာဝီထီမှာလဲရှင်ရမိတ်ဆွေများဇာနာဝီထီမှာဆိုရင်အဲဆိုရင်ဇာနာဝီထီမှာဆိုလို့ရှိရင်ဒီဂေါတရဘူးစိတ်ကလေးဟာဘာအလုပ်ကိုလုပ်ပေးသလဲဆိုရင်ကာမအနွယ်ကိုနှိပ်စက်ဖြည့်ဆည်းပြီးတော့ဘယ်အနွယ်ကိုပွားစေတတ်တာလဲဘယ်အနွယ်ကိုရောက်စေတတ်တာလဲဘာဟုတ်အနွယ်ကိုရောက်စေတတ်တာဘာဟုတ်အနွယ်ကိုပွားစေတတ်တယ်လို့ဒီလိုပြောတာဖြစ်ပါတယ်ဒါကြောင့်မဟုတ်ကာကြီးမှာမဂေါတရဘူးဆိုတာဘာလဲလို့မေးရင်ကာမအနွယ်ကိုနှိပ်စက်ဖြည့်ဆည်း၍ဘာအနွယ်တို့ပြားစေတာလဲမဟာကုသကိုဘာစေတာလဲစိတ်ကိုဘာစိတ်လို့ခေါ်ပါတယ်ရှင်ဂေါတရဘူးဂေါတရဘူးခေါ်ပါလိမ့်ဒါဘယ်ဝီထိမှာတော့ဇာနာဝီထိဇာနာဝီထိဟုတ်ပြီနော်ဇန်နီရတဲ့ဇာနာဝီထိမှာဆိုရင်ပြောတာအဲ့တော့ဝီထီကဇန်လဲရတယ်ဘာလဲရနိုင်သေးတော့ရှင်ဝါမိတ်ရှင်ဗျာလဲရပါမယ်မက်ဖို့လဲရနိုင်တယ်မက်ဖို့လဲရတယ်မက်ဖို့ရသွားတယ်ဆိုတာဟာဟောဒီလိုမက်ဖို့ရသွားတယ်ဆိုတာဟာဘာအနွယ်ကိုရောက်သွားတာလဲရှင်ဝါမိတ်ရှင်ဗျာဟုတ်တယ်အရိယာအနွယ်ကိုရောက်သွားတာဟုတ်တယ်နော်ဝါမိတ်ရှင်ဗျာအရိယာဟောခဏလေးအတော့ကလည်းပြန်မစဒါဘာအနွယ်ဖြစ်သွားတာပါလဲဒီမိတ်ဆွေကအရိယာအရိယာအနွယ်ဖြစ်သွားတာအဲ့တော့အရိယာအနွယ်မဖြစ်ခင်ဟောဒီဂေါတရဘူးစိတ်ကလေးဖြစ်တဲ့အထီးဒီအရိယာအနွယ်မရောက်ခင်တုန်းကအိမွန်တို့ဒီဘာအနွယ်လဲရှင်ဒီမိတ်ဆွေညာဘုထုဇင်မဲဟုတ်သေးတယ်ဟုတ်ဘူးလားရှင်ဟုတ်တယ်ဟောဒီမိတ်ဆွေညာဘုထုဇင်မဲမဟုတ်ဘူးလားเนาะဒါဆိုရင်
Mega witty go, delighted karma, maya witty dema, so ye, mega witty dema, so ye, hurry, God rebu, say Kalisura, ba and rego, nay sepia zero, putu ze, and rego, nay sepia, bay and rego, bali, da, she, bali, da, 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 We team us, so you got the rebuddy, Gama and Rego, nice up, Chessy, Mahago and Rego, Bazi, Mega, we team us, so in Bay and Rego, nice up, Chessy, Butuzi and Rego, nice up, Chessy, Ria and Rego, Bazi, Gadao, Bazi, look about the less, so ye got the rebu saying, look about it, Ramis. Damn Lashi, Yabari, Yabari, Diche. That's why you got the rebuli lay out, Abby, no? That's why you know, amazing, Yadima, Alon Yad, Abby. Barry again, Jordan, be the Zenzo, Mazo, Pozos, ready, Ebenaz, or if you pull your address, Jordan, you can see, I say. Ubeza, Zenya, and Ibago, Yala, say. And Ulo, Ah, Ubeza, Brigans, or in Ayo, attack Ebenaz, or in Ayo, they also are today, say. Got the rebu. Come on, Rego, nice a day, Mahago, Rego, Bazi. Utu say, Rego, nice a day, Ria, Rego, Bazi, there's Rod Rami, Swim Yaku, Along the Gabi, Barriga, Ubeza, and Nulo, not a rap, who's a hurry, say, Lee, who's alone yet, David, Tito, and Hopulashi. Okay, Barriga, how do you know? You, น่ะช้างเว้ยเนาะตะกูอ่ะโหกามอนวยมากุตระบุผิดไปแล้วอะกาโหกุตุเซนวยโหผัดตาจาบูผิดเลยอะตุตุเว้ยเนาะมาบูเนี่ยบูเนี่ยอะตุตุเว้ยแต่เนี่ยก็ตื้นจุยาสโลชิโลชินน่ะบูผิดไปแล้วตะช้างเนี่ยป่ะเนาะช้างเนี่ยอะแม้นาวไปจ้ะแล้วกุตระบุกุตระบุဆိုပြီးတော့ဒီလိုမျိုးလဲတုံးကြတယ်ပေါ့เนาะအဲဆိုမှန်နေတယ်နှစ်ခုစလုံးလို့ရပါတယ်တဲ့เนาะ มหากุโตกริยาญาณตัญญุสัยชิบาผิดต่อกามติเหยซออุปัสสาระตมาติซอมญาณ้าวတွင်ဟောဒီกามติเหยซอဒီปริแกอุปัสสาอนุหลงก็ตระบุสร่าตะเกร่อบาซอดิแลตวาเมษွေญาคณะคณะมีเด่เนาะบาซอดิแลกามติเหยซอนาตะเมษွေโลกายดีတော့ อาซอริซอมาบาเลยရှင်อัปปนาโอเนเนซอมะตังโอเนโซปูโซฮอบีเนาะอัปปนาซอซันซอซอพูซอรู้สุดะอัปปนาซอ23บาโดฤตบาบาโดโซติตบาบาโซรุติเนาะซอรุติตัมมะทะวิปัตตนาภาวนาโตเชชุติอสวนภิญซอลิอีโลပြောတယ်ဆိုတော့ เอริมาตัมมะทะภาวนาဆိုရင်ဇန်ဇောတွေစောမယ်ဝိပဿနာဘာဝနာဆိုရင်ဗာဇောတွေစောရောမလဲမဲ့ဖို့စောတွေစောဒါကြောင့်မလို့တัมมะทะဝိပဿနာဘာဝနာတို့ရှေးရှုသည်ဤအစွမ်းဖြင့်စောဤထိုအပ္ပနာဇောတို့ဤအဆုံး၌ငကိုရိုးရငကိုကြမြဲဖြစ်သောဘာဘဝင်ကြမလဲတိဟိဘဝင်တိဟိဘဝင်အဲ့တော့ဒီနေရာကကျတော့ရာမိတ်ရှင်များဘဝင်ကိုလုံးဝသိတာပြောလို့ရသွားတယ်ဘာဘဝင်ပဲလဲဆိုရင်တိဟိဘဝင်တိဟိဘဝင်ဘာ
ပဲဒီဟိတ်ဆိုလို့ရှိရင်ဘဝင်ကလည်းဘာဘဝင်မဲကြမှာလဲဒါမှမဟုတ်ဒီဟိတ်ဘဝင်ပဲဟောဒီဟိတ်ဘဝင်မဲလုံးဝသိချင်တယ်ဒါပေမဲ့မတူမြဲတရားသုံးမှာဒါပတိတန်ဒီရဲ့ဘဝင်ရဲ့သုတိရဲ့အတူတူပဲဆိုတော့ပတိတန်ဒီကတိဟိတ်ဆိုရင်ဘဝင်လည်းတိဟိတ်ပဲသုတိလည်းတိဟိတ်ပဲဖြစ်ပါတယ်เนาะဒါကြောင့်မှလို့เนาะဘဝင်ကဆက်လက်နာဝင်ခုပြည့်စေတာပရိကံ
ဒီနေရာမှာဘာဇောတွေဆောမှာတော့ဇန်တို့မဟုတ်မဲ့ပုံဇောတွေဆောမယ်ပုံဇောတွေဆောအဲ့ဒီမဲ့ပုံဇောတွေရဲ့နောက်မှာဘဝင်လိုက်ပါတော့တေချာတယ်ဒီဘဝင်မဲ့လောင်းသွားလိုက်ရှင်းမာတော့ငါအိမ်မွန်တို့ဆိုရင်ဒီလိုဒီဟိတ်လို့ပြောလို့ရလားတေချာတော့ဝင်ထိမာတွေတော့ဆိုရင်ဒီဟိတ်လို့ ဒါဆိုရင်ဇာမေနာ37မှာရှိနေတဲ့အပ္ပနာဇောဝါရမနောဒွါရဝီထိဆိုတာလေးကိုနော်ဝိတ္တယပွဲတိကိုကြည့်လိုက်ရင်တော့ဘယ်နှမျိုးပဲရှိပါမလဲတမျိုးပဲရှိပါမယ်ဒါလည်းလို့ရှင်ဒွါမေးဆွေများဝိဘူတာနဲ့တပါတယ်ဝိဘူတယ်အဲ့ဒီမှာမန္တာပညာပုဂ္ဂိုလ်ဒိဋ္ဌပညာပုဂ္ဂိုလ်အတွက်ဇောနာဤမှုရေးပေးထားတဲ့ကောင်တွေပဲရှင်းမှာဘဝင်စိတ်တွေရှိမယ်မနောဒွါရဝေဇန်တွေရှိမယ်နော်ဘဝင်ကား
ဒီကမာတိဟိဆိုဒီကမာတိဟိဆိုမန္တာပြင်သာပုဂ္ဂိုလ်ဆိုရင်ဘယ်နဲ့၄၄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 
ဒီကကအပနာသောဝါရမနောဒွာရဝီထီသည်အရှိမအဲ့ဒီကာမတိဟိတ်သောတွေကိုနားလည်နေဖို့လိုအပ်တာပါအဲ့တော့အပနာသောဝါရမနောဒွာရဝီထီမှာကြည့်တဲ့အခါကြလို့ရှိရင်မွန်တို့သည်ဘာတွေလေးလာရမလို့ဆိုတဲ့အခါကြရင်เนาะအပနာသောဝါရမနောဒွာရဝီထီပေါ့เนาะအခုလေးလာတာဒီအပနာသောတွေသောတဲ့အပနာသောเนาะอัปปนาโซวาระมโนดวาระวีถิป่ะเนาะมโนดวาระวีถิมาอธิการีลายาได้วีถิฤทธิ์ฌานียาได้วีถิဖြစ်တယ်ฌานาวีถิကိုလာရမယ်မရတဲ့วีถิဖြစ်တယ်မဂวีถิကိုလာရမယ်ပြီးတော့ခါကြလို့ရှင်ရင်ဘာရှိတုံးဆိုတဲ့ခါကြလို့ရှင်ရင်ရမိတ်ဆွေများရထားတယ်မက်ဖို့ရိရထားတယ်ပေါ့เนาะဖို့ပေါ့เนาะဖို့ကိုပြန်ဝင်စားတာဆိုတာကကြတော့ဖလားတမပတ်ဒီဝီတီဆိုတာတစ်မျိုးလေးလာရမယ်ဖလားတမပတ်ဒီဝီတီဆိုတာတစ်မျိုးလေးလာရမယ်နောက်တစ်ခုကကြတော့နိယောဒနိယောဒတမပတ်ဝင်စားတာပေါ့เนาะနိယောဒတမပတ်ဒီဝီတီဆိုပြီးတော့ဒီဝီတီတွေအဓိကအားဖြင့်ဒီဝီထီ၄မျိုးပေါ့နော်ဒီဟာကိုလေ့လာရမှာဖြစ်ပါတယ်အဲ့ဒီတော့ဒီဝီထီတွေလေ့လာတိုင်းလေ့လာတိုင်းမှာဇာနာဝီထီဆိုတာဇန်နေရတဲ့ဝီထီဆိုရင်လည်းသူဒီဝင်ငါဇလနာဝင်ခုပြစ်စေတာပြီးရင်မနောဒွာတာဝေဇံပရိကံဥပ္ပစာအနုလုံခောတရဘုပြီးတော့မှနောက်မှဇန်နေရတဲ့ဝီထီလာမှာပေါ့မဂ္ဂဝီထီလို့ပြောလိုက်ရင်လည်းဝင်ငါဇလနာဝင်ခုပြစ်စေတာမနောဒွာတာဝေဇံပရိကံဥပ္ပစာအနုလုံခောတရဘုအဲ့ဒီရဲ့နောက်ကမှမဲ့သောဖို့သောပေါ့နော်ဖလားသမားတပတ်တိဝီထီကိုကြည့်တဲ့အခါမှာလဲဝင်ငါဇလနာဝင်ခုပြစ်စေတာမနောဒွာတာဝေဇံပြီးရင်တော့ဒီမှာနာနာနာဆိုပြီးဒါဟိုအနုလုံပေါ့နော်နူးနူးနူးဆိုပြီးတော့အနုလုံစိတ်ကလေးတွေဖြစ်တယ်ဆိုတော့နိရောဓသမာပတ်တိဝီထီကိုကြည့်တဲ့အခါမှာလဲဝင်ငါဇလနာဝင်ခုပြစ်စေတာမနောဒွာတာဝေဇံပရိကံဥပ္ပစာအနုလုံဒီလိုပဲလာမှာဆိုတော့ဒီ၄မျိုးစလုံးမှာဒရမိတ်စင်များရှေ့မှာဘာဇောတွေတွေ့နေရမှာတော့ဆိုရင်ကာမတိဟိတ်ဇောတွေကိုမြင်နေရမှာဖြစ်ပါတယ်เนาะဒရမိတ်စင်များရှေ့မှာဘာတွေရှိနေမလဲကာမတိဟိတ်ဇောတွေရှိနေလိမ့်မယ်လို့ပြောချင်တာအဲ့တော့အဲ့ဒီကာမတိဟိတ်ဇောတွေကိုဒရမိတ်စင်များနားလည်ထားဖို့အရေးကြီးတာဖြစ်ပါတယ်เนาะဒါဆိုရင်အခုပရိကံဥပ္ပစာအနုလုံကောတရဘူးဆိုတာလေးတွေကိုသိသွားပြီလားရှင်ဒရမိတ်စင်များဒီပါပြီလားအတိတဘုံလုံးဝမထဲဘူးမနောဒွာရာဝီထီမှာအတိတဘုံဟာမပါဘူးဖြစ်ပါတယ်ဘယ်နဲ့ချက်လုံးပြီးမှထင်ချင်းတို့ရောက်တယ်လို့မဆိုသင့်ဘူးဒါကြောင့်မလို့သူကဘာမဖြစ်ဘူးတော့ဆိုတဲ့ခါကျရင်အတိတဘုံမချဘူးပေါ့နော်โอเคဒါဆိုရင်အခုအပနာသောဝါရမနောဒွာရာဝီထီအခန်းကိုစတဲ့အဲ့ဒီအခန်းမှာမဖြစ်မနေဓမ္မိတ်ဆွေများသိထားရမှာကတော့ဝင်ငါဇလနာဝင်ခုပြည့်စေတာမနောဒွာရာဝိဇန်နောက်ကာမတိဟိတ်ဇောဥပ္ပစာရမာတိဇောလို့ဆိုတော့
มากุตุญาตันลีบามหาริยาญาตันลีบาบางชิบาแท้กะตะบาบาติปรีแกอุปะสานุลงก็ตระผู้ผู้โซอัตตอมีฤโกยาแห่เยเนกามติเฮยซอเกษะโกเยซองยั่วเตปีรามาเอริกามติเฮยซอฤเยนาวจารอมาบาซอฤซอบาตะเลโซยิงอะปะนาซอฤซอฤเมซอเซนซอเมซอผู้ซอฤซอฤปอเนาะเอริวีติเซนลีโกเมษิเดมาญ่แหนมาชิมีลาตะบาเมษิเหมีย ရှင်မာရှင်မာဝီကြီးကျယ်ရှင်မီနော်ဟုတ်ပြီနော်ဇောရီလို့တော့မမြင်ရဘူးဒါပေမဲ့ဘာဇောရီတော့ပရိကံဥပ္ပဇာနုလုံကောကြရပုစရာဟာဇောရီလို့သိနေရမယ်နော်ဒါမှမသိညာဘာဇောရီလဲကာမတိဟိဇောရီဟုတ်ပြီနော်ကာမတိဟိဇောအဲ့ဒီကာမတိဟိဇောရီရဲ့နောက်မှာမှာဘာလိုက်ရမှာတော့အပ္ပနာဇောရီလိုက်မှာဟုတ်ပြီနော်အဲ့တော့အဲ့ဒီကာမတိဟိဇောရီဖြစ်နေတဲ့အချိန်မှာဘာစိတ်တွေဖြစ်နေရအောင်ဆိုရင်ကုသို
ောင်လို့နောက်တစ်ပတ်ကျမှဇာနာဝီထီကိုသွားမယ်ဘဝင်ကားဇလနာဘဝင်ကူးပြစေတာမနောဒွာတာဝိဇံပရိကံဥပ္ပဇာအနုလောဂောဒရဘုဇံဇောဖြစ်တယ်ပေါ့နော်ဟာမိတ်ဆွေများမယားဟိုဒါဟိုဟိုဘလို့ခါမလို့ဆိုတဲ့ခါကြလို့ရှိရင်ဟိုဟာပေါ့ဘလို့ပြောရမလဲအာတမထအောင်အားထုတ်တယ်ပေါ့နော်တမထအောင်အားထုတ်တဲ့အတွက်ကြောင့်မလို့ဇန်ဇောဖြစ်တယ်ပေါ့နော်ဇန်ဇောလေးတစ်ချိန်ဆောပြီးသွားရင်ဒါတိဟိတ်ပုံဝင်လေးကြာသွားတယ်ဒါဇာနာဝီထီပဲအဲ့ဒီမှာကြည့်မယ်နော်ရာမေးစင်များအဲ့အဲ့မှာကြည့်လိုက်တဲ့အခါကျရင်ပရိကံဥပ္ပဇာအနုလုံဂောတလဘုဆိုတာလေးတွေကဘာကိုအာယုံပြည့်တယ်လဲဆိုရင်ဘလို့လည်းညံ့သွားပြီလို့လားဒီကောင်ကြီးကချက်ချင်းတွေစုပ်ပေါ်ပြန်လာတာဟုတ်လားအော်ဒီနေ့နောက်ဆုံးမယ်လားဒီလက်ကမင်းလည်းမင်းလည်းပိုင်းလာပြင်လို့ရတယ်အော်ဒီလက်ကမင်းလည်းပိုင်းလာပြင်လို့ရတာဒီအဲ့ဒါဆိုလို့ရှိရင်ဒီအခါအဲ့ဒါဆိုရင်မမခဏဆောင်းလိုက်တမိစာတင်ပြီးတော့မယ်မမတို့တမိဒီနေ့တွေကပေးလာမယ်မနေ့ပြန်မနေ့ကြာဆော့ဆော့လေးမအောင်ပါဆိုစီတစ်ချက်သွားပို့ပေးနော်ပြီးတော့မယ်တမိခဏလေးတောင်းပေးနော်အဲ့တော့ဒီနေရာမှာလေဘာလေးကိုရမိတ်ဆွေများကိုပြောပြချင်တာတော့ဆိုတဲ့ခါကြရင်တမကမ္မထံဝိပဿနာကမ္မထံပိုင်းမှာလည်းရမိတ်ဆွေတို့သင်ရလိမ့်မယ်နော်ဒါဇန်ဇောရတယ်ဇန်ဇောဆောတဲ့ဘာဝီထီတုံးဆိုရင်ဇာနာဝီထီလို့မျက်စိထဲမှာမှတ်ထားပေးရမယ်အဲ့တော့ဇန်ဇောဆောတဲ့ဟောဒီဇာနာဝီထီမှာဒီဘဝင်ကဇလနာဘဝင်ကုပ္ပစေဒါဆိုတာတွေကဘာစိတ်တွေလဲရှင်ရမိတ်ဆွေများဘဝင်စိတ်တွေစိတ်တွေပါနောက်မနောဒွာရဝိဇံပရိကံဥပ္ပဇာအနုလုံဂောဒရဘူးဆိုတာတွေကဒီမနောဒွာရဝိဇံကတော့ဒါဘာစိတ်တုံးဆိုရင်အဝိဇံစိတ်ပေါ့နော်ဒါမိတ်ဆွေများဒါအဝိဇံမနောဒွာရမှာထင်လာတဲ့အာယုံကိုစိတ်ချင်တာနောက်တစ်ခုကကြတော့ဟောဒီပရိကံဥပ္ပဇာအနုလုံဂောဒရဘူးဆိုတာကဘာဇောတွေတုံးဆိုရင်တိဟိတ်ဇောတွေဟုတ်တယ်နော်ကာမတိဟိတ်ဇောစိတ်တွေဖြစ်ပါတယ်အဲ့တော့ဘာတွေကိုအာယုံပြုတ်တလဲပေါ့နော်ဘာတွေကိုအာယုံပြုတ်တလဲဆိုရင်တော့ဘဝင်စိတ်ကတော့ဘာကိုပဲအာယုံပြုတ်တော့ဆိုရင်ဘဝဟာရဏတဏဇောကဖြစ်တာတော့နော်ကံကံမနမိတ်အတိနမိတ်တရားဓာတ်ကိုပဲအာယုံပြုတ်မှာဖြစ်ပါတယ်နောက်တစ်ခုကဒီညမှာဘာကိုပြချင်တာတော့ဆိုရင်ဟောဒီမနောဓာတာဝိဇံတိဟိတ်ဇောဟောဒီဂောတရဘုအထီတိဘာကိုအာယုံပြုတ်တလဲဆိုလို့ရှိရင်ကတိုင်းပြညက်အစရှိသောအာယုံတွေကိုအာယုံပြုတ်မှာဖြစ်ပါတယ်တမထအာယုံပေါ့နော်ကတိုင်းပြညက်အစရှိသောဘာကိုအာယုံပြုတ်လို့ဆိုရင်တမထအာယုံတမထကမ္မထံအာယုံဖြစ်ပါတယ်နော်ရမေးဆွေများတမထကမ္မထံအာယုံကိုအာယုံပြုတ်တယ်ဒီဇန်ဇောတွေကလည်းဘာကိုပဲအာယုံပြုတ်လို့ဆိုရင်တမထကမ္မထံအာယုံကိုပဲအာယုံပြုတ်တာဖြစ်ပါတယ်ဘာဖြစ်လို့လဲရမေးဆွေများဒီဝီထီဟာသာနာဝီထီမှုလို့နော်သာနာဝီထီမှုလို့ဇံရတဲ့ဝီထီမှုလို့ဘာပဲတော့ဆိုရင်တမထအာယုံပဲဖြစ်ပါတယ်တမထကမ္မထံအာယုံပဲနော်နောက်တစ်ခုရမိတ်ဆွေများမဲရတဲ့ဝီထီဝိပဿနာကမ္မထံမှာဆိုရင်ရမိတ်ဆွေများဘာဝီထီကိုသင်ရတာတော့ဆိုရင်မဲရတဲ့ဝီထီကိုသင်ရတယ်ဘဝင်ကဇလနာဘဝင်ကုပ္ပစေတာမနောဒွာရဝိဇံပရိကံဥပ္ပဇာအနုလုံဂောတရဘုပြီးသားတော့မှဒီဘက်မှာဘာဇောတွေဆောင်းလာတော့ဆိုရင်မက်ဖို့ဇော်ရီဇော်ရဲပေါ့နော်ဇော်ရီဇော်အဲ့တော့အဲ့ဒီလိုမျိုးမက်ဖို့ဇော်ရီဇော်ရဲခါမှာဟောဒီဘဝင်ကဇလနာဘဝင်ကုပ္ပစေတာကတော့ဘဝင်စိတ်တွေဖြစ်တဲ့အတွက်ကြောင့်မလို့ဘာကိုပဲအာယုံပြုတ်လို့ဆိုရင်ဘဝဟာမရဏတဏဇောကယူထားအပ်တော့အာယုံကိုပဲအာယုံပြုတ်တယ်။အဲ့ဒီမှာကြည့်လိုက်တဲ့အခါကျရင်ဟောဒီမနောဒွာရဝိဇံပရိကံဥပ္ပဇာအနုလုံအထီရာကြတော့မက်ဖို့ရအောင်အားထုတ်တယ်မက်ခဝီထီဆိုတာဒီမက်ဖို့ရဖို့ရန်အတွက်ဆိုရင်ဘာကိုအာယုံပြုတ်ရတာလဲဒွာမိတ်ဆွေများနော်ရုပ်နံအာယုံမဟုတ်ဘူးလားရှင်
ဟုတ်တယ်လားရောမင်းပါနော်ရုပ်တရားနဲ့တရားတွေကိုပဲအာရုံပြုရမှာပါနော်ဟုတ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 ်ဟု
Okay. Now we are one. Oh, Vinesh Derby! Yeah! Vinesh Derby! Vinesh Ma. So, yeah, the Manor Rara was a brick and Ubeza and Nulo, so I got Bago, I don't do our own, so they car jarry. Show the yard, Nandi Yano, so they think Kara the Yarigo, I don't do our and all Ramus in ya. Think Kara the Yago, I don't do yard. You know, I don't bono. Now the Kuaja, oh, the Godre Buga Bago, I don't do our own, Ramus in ya. Godre Budi, nay, Ben, I don't do that. Any matter, oh, Shimaronga. Sana, we tidonga got the rebu di bago bay, I don't do that all, Rame Senya. The Mataga Matan, I don't go bay, I don't do be all. Maka, we tima, so you know, got the rebu ha bago, I don't do also. Nebango, I don't do the hobby, Nebango, I don't do the Eddie Luli Babi don't say Kaja, two tabar and all Rame. The Mapo Riala, Mesipo say the Aleda, Nebango, Ega, I don't do the say the TV, not Rame. Diniama Bau, highlight Lobiat and Aron saying, the got the rebu say Kaligo, highlight Lobiat and got the rebu di Mazana, we tima, so in bago bay, I don't do all. The Mataga Matango bay. I don't do it. No, Maka, we take you. Yahoo, he so in our got the rebu abago. I don't do that on saying, Napian go. I don't do that. I said, by do a messy pose. They are the got the rebu say, Kalicho to Haran and now Masapia Lama say the passe, Belish and Ramason. Yeah, messy pose. Any messy pose. They got bago. I don't do that of my own. I don't do that of my straw. Do a map pose. They are she are needy or map. She damn hobula. Got the rebu say clear. Hardy messy pose. They are she are needy. She be the aroma. Hey, neighbors are at him. Now the bama, my feminine detail about me, break and Uber Zani, longer the rebus, yadi, yadi, woman, feminine detail, me. I say the less radi, jadi, tie, me. Eddie say the end now, mamma, sends all the mess or pose or the lime, Miss Rao. I say, my nephew and Danila in Kamashi, you know, Rami, say now. Kamashi, you know. How? Samaji, your lap, your tire, Molashi. Samaji, you are very good. But I must make all the way somewhere came, Luby or Hotel Hope. Okay. As I know, Danila in Gao Nava made, I'm a man out of it. Danila need or she may in Anima somewhere PM. How did not run me? Somewhere she may. Manega,
没对呀，这些家伙，这家伙也多，对吧？你妈咪呀！啊，酷的，坏的嘞，你要死人高吗？那边我话我啊，哎，你要我无伤的送来不行？啊，这太麻烦了，online的嘞。嗯，我听得到。现在 KTV 有录录了呀吧？现在 KTV 都弄到。Hello， 冇，现在冇你家家了。Hello， 的 online 的我都要搞无偿的输的，哎，他妈，太太太，你家家嘛录来的，现在不咯，不咯，快不了的。Hello， 的要要我无偿的，俺个俺个无偿来的。就那了，俺个没看来的。是这样子的嘛？所以，因为真的是。啥子要要我？我输给不会 online， 我 online 要更多的是我们，我的是我们。对对，输给不会。哎，怎么了？怎么不会？那不就把马头来是的呢？好的。马头也是。马头也是嘞。对呀，马头马头也是。阿斯利亚不走回来。叔叔帮你。阿斯利亚不走回来。阿斯利亚不走回来。哦哦，想买就买起来。啊，所以我来了，他输在你旁边了，光秃。